Perinjola San Saliyaninya Yang Gundai Lainyu ne Chauya Kwasiya Odi Satendai Dwema Wadwin Tongla Ubuni Dai Sinyan Jimpare Diji Maro Waju Mithum Boedo Dhamma Puja Phipsin Sinyan Jimpare Dhamma Dana Deya Boy Dhamma Useno Pila Bangtura Gauno Kodaga Nike Dhamma Balido Malashi Bawi Yaka Hatha Wutu Didiaro Myaswapya Pisi Jene Sanda Tongjago Luyin Ya Ong Jotavare Taidone Sakari Jidebe Tu Jore Dain Lulu Shi Chana Me Sura Myaswapya Dija about Tilo Didain Nija Jota Owara Dea Tumba Dea Gonsing or Biga Nima Damia, no, the guy in my mia. Pemala the Lelu Milo Shi, the Mabra Barido Malare, look Maya. Deago Mahodigima. Dearo Lungo Hojaro Mugere Piashi Goro Mye. Kono Jizuro Nana Shide and Nega Ujano Namagara Piashi Kurema Bare. Piashi Gatago. Jiro Mengon Sro Piaji and Nemyama Jansugate. Imitan Kaumari, Balabian Liga. Era will be the bound to the Gano Mengon Sro Piaji, Luanji, Luke Yomeso, and then Jolo Jama. Yaswa Piaja Konorigo, Didi Chaja, Ayum Pu Piro. Nayu, Jinu Jaya, Aum Shikopuzo Jaya. Buddha Nara Nara, the Modern and Dida Tanjina Beriba Zudia, we are Danda Karam. Adavi Kama Naradi Wahida Wunda Wunami Karunika Mega Mananda Nyana Nara Nara the Modern Luyo Naba Yama Suntadawa Alonoi New Yung Mausi the Kuri Lian Kumi Sikayali Pido Muavitado Tita Magolia Golia who bouncer Yobian Dodo Yamya Do Garali Munai Willy Mayui may I Josa Dangedo Jam Kaido Sinaloni Shiro Muavitado Yinya Bariba Zudia Rahada Magawiza Pinya the Sound Simi Yam Pien We had Danda Garan Namadaga Dandara with the Mayuna de Amango They are made me Piquim Baby Yimoyo Pique Mounty The town I agili Nanyme Mounduego Pew Quay Poutwin Wadanane the Guashin or Muvitado Adavi Gama Naradi Wahida Wunda Luya Nadamji neighbor Dona Joya Lenone Agula do Nane Ludo Yueju Manda Sibuagule Jitwali on your son of Muvavitado Karunika Harea Konalunogo Topo Biamu Jindu Di Lizu Dome Dijeto Poyami Soga Kuro Demangekwepe Yeno Dwem Popia Jina Tuzing a Lauji Miaudo Garunali Shiromuwa Vitado Egam Jamana Lu Domo Duro de Yidumia Machine Adi Amiakamu Bogo Duli Pidomuwa Vitado Ananda Nyanam Iyu Imyaganan Chari Masadi Gong Yidwa Joni Sundanga Mashia Mahabini Sindi Yana Jizu Gomaturo Pien Chiju Lao Long Dizono Mubavitado Odam Desali Yatiam Yagola Bodena Bramyagelo Yata Tenen Dimian Beta Piasin Goram Yajigo Mayandia Bogo Diana Bogo Koso Pinya Brahma Mamu Yona Nepia Pijavalo Piarido Dudi Winnie Wanamagaya was Imano Jivi Doni Dwada Panama Pin Dogwa Yuju Leso Muga Shiku Unyo Bai Miaswa Pea
ယံဗုဒ္ဓောပါတတိဝါစံခိမနိဗ္ဗာနပတ္တိယံဒုက္ခတန္တံကိရိယာယတဝေဝါစာနာမုဒ္ဓမာနိဗ္ဗာနပတ္တိယစစ်မှန်သောငြိမ်းချမ်းခြင်းသို့ရောက်စေနိုင်သောဝါနိဗ္ဗာန်ကိုရောက်စေတတ်သောဒုက္ခတန္တံကိရိယာယဒုက္ခအလုံးတို့၏အဆုံးကိုပြုတတ်တော်မူပေထသောခေမံဘေကင်းသောယံဝါစံအကျင့်တရားစကားကိုဘုရားမြတ်စွာဘုရားသည်ဘာတတိဟောကြားတော်မူခဲ့ပေ၏သာဝါစာထိုစကားသည်သာလျှင်ဝါစာနံစကားတကားတို့တွင်ဥဒ္ဓမအမြတ်ဆုံးသည်သုတ္တနိပပါဠိတော်မှာလာတဲ့စကားလေးတစ်ခွန်းလောကမှာဘာသာစကားတွေအမျိုးမျိုးရှိတယ်ပုဂ္ဂိုလ်အသီးသီးပြောထားခဲ့တဲ့စကားတွေအမျိုးမျိုးရှိတယ်အဲ့ဒီစကားတကစကားတွေမှာမြတ်စွာဘုရားပြောခဲ့တဲ့စကားတွေဟာအမြတ်ဆုံးပဲတဲ့ခုတက္ကရာမတို့ဦးဇင်းတို့ပြောကြမယ်နာကြမယ်စကားတွေဒီဘု து စကားတွေလေမြတ်စွာဘုရားရဲ့စကားတွေမြတ်စွာဘုရားရဲ့စကားတော်တွေဟာစကားတွေထဲမှာဗါတဲ့လေအမြတ်ဆုံးဘာပြုလို့မြတ်ရတယ်လဲဆိုရင်မြတ်စွာဘုရားကိုယ်တော်တိုင်အကြောင်းပြထားတယ်နိဗ္ဗာနပတ္တိယနိဗ္ဗာန်သို့ရောက်စေတတ်သောဝါစစ်မှန်သောငြိမ်းချမ်းခြင်းသို့ရောက်စေတတ်သောဘုရားရဲ့စကားတော်တွေဆိုတာစိတ်ရဲ့ငြိမ်းချမ်းခြင်းစစ်မှန်တဲ့ငြိမ်းချမ်းခြင်းကိုရစေတတ်တယ်တဲ့လေးလေးနက်နက်ပြောရရင်နိဗ္ဗာန်ကိုရောက်စေတတ်တယ်ဒုက္ခတန္တံကိရိယာယဒုက္ခရဲ့အဆုံးကိုလည်းပြုတတ်တယ်တဲ့မြတ်စွာဘုရားရဲ့စကားဒုက္ခတွေအကုန်လုံးကိုဏိကုံးချုပ်ပေးလိုက်မယ်လို့ပြောတာခေမံဘေးကင်းတယ်ဘုရားရဲ့စကားတည်းဟူသောအကြောင်းကြောင့်ဘာဘေးအန္တရာယ်မှမရှိမြတ်စွာဘုရားရဲ့စကားရဲ့အည်အသွေးကိုအဲ့ဒီမှာ၃ချက်ထုတ်ပြတယ်နော်တခါယူမိုက်များနိဗ္ဗာန်ပတ္တိယစစ်မှန်တဲ့ငြိမ်းချမ်းခြင်းကိုရမယ်နော်ပြီးတော့ဗာလဲဒုက္ခတန္တံကိရိယာယကိုမလိုချင်တဲ့ဒုက္ခတွေအလုံးကိုဏိကုံးချုပ်ပေးမယ်နော်ခေမံဘေးအန္တရာယ်ဘာတစ်ခုမှမရှိဘူးဘုရားစကားကြောင့်ဘေးဖြစ်တယ်ဆိုတာမရှိဒကာသမားတို့ဦးဇင်းတို့တာမန်ပုထုဇဉ်လေးရဲ့စကားကြောင့်ဘေးဖြစ်တယ်ဆိုတာအများကြီးရှိတယ်နော်လူတယောက်ရဲ့စကားတစ်ခွန်းကြောင့်ကျန်တဲ့လူအကုန်လုံးဒုက္ခရောက်သွားတာတွေရှိတယ်မဟုတ်လားမြတ်စွာဘုရားပြောခဲ့တဲ့စကားကြောင့်တော့ဘယ်သူမှဒုက္ခမရောက်အင်မတန်ကြီးညိုစရာကောင်းတယ်သိလားစကားတော်ကိုကဒါဘာလို့ဦးဇင်းကပြောရတယ်လဲဆိုတော့ပေတတို့ဦးဇင်းတို့တွေမဟောသေးခင်မနာသေးခင်မှာမြတ်စွာဘုရားရဲ့စကားတော်ဆိုတာဒီလိုအည်သွေးနဲ့ပြည့်စုံတယ်ဒီအည်သွေးနဲ့ပြည့်စုံတဲ့စကားတော်တွေကိုတို့တကယ်ကိုပဲကန်ထူးလို့နားထောင်ဝင်ရတာလို့သိစေခြင်းလို့ဦးဇင်းကပြောပြတာသိလားအဲ့တော့ဦးဇင်းခုပြောမဲ့စကားတွေဟာဦးဇင်းရဲ့ကိုယ်ပိုင်စကားတွေလားမဟုတ်ဘူးဒကာဓမ္မတို့ဦးဇင်းတို့တွေအထွတ်အမြတ်ဆုံးတန်ဖိုးအကြီးဆုံးဆိုပြီးတော့မျက်မျက်နှုံနှုံပူဇော်ကိုးကွယ်နေတဲ့မြတ်စွာဘုရားရဲ့စကားတွေအကြီးကျယ်ဆုံးသောသူတော်ကောင်းကြီးတစ်ပါးရဲ့စကားလို့ပြောလို့ရတယ်မြတ်စွာဘုရားရဲ့စစ်မှန်တဲ့သူတော်ကောင်းရှိဦးမလားမရှိတော့ဘူးလူကျင်တာမမောတာမရှိဘူးစိုးရင်တာပူဆွေးတာမရှိဘူးဝမ်းနေတာကြောက်ရွံ့တာမရှိဘူးစိတ်ရဲ့အညစ်အကြေးဘာမှမရှိဘူးဒါကြောင့်ပူဇော်ထုကိုခံလိုက်တယ်တရားလုံးစုံကိုသိတယ်မဆုံးနိုင်သောဂုဏ်တော်ကျေးဇူးတော်တို့နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားပြောခဲ့တဲ့စကားတွေဒါကြောင့်ဧကန္တမှန်တဲ့စကားတွေအဲ့ဒီလိုပုဂ္ဂိုလ်ဒူးကြီးရဲ့စကားကိုဒကာဓမ္မတို့ဦးဇင်းတို့တွေကနားထောင်ကြရမှာပြောကြရမှာဒါကြောင့်ပေါ့ပေါ့တန်တန်မဖြစ်စေချင်ဘူးနော်ဦးဇင်းကဒီမှာတဏှာကြီးအတွင်းကလေးမှာအလေးအနက်ထားပြီးတော့ပြောမယ်ပေတပေါင်းသူတော်ကောင်းတို့ကလည်းပဲအလေးအနက်ထားပြီးတော့နားထောင်စေခြင်းတယ်ဟုတ်ရဲ့လားပါဝေယကဟထဝိတုတဲ့ပါဝေယကဆိုတာကောသလရှင်ဘုရင်ရဲ့ဆင်ကြီးရဲ့နာမည်နော်တခါယူမိုက်မယ်အဲ့ဒီဆင်ကြီးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကတရားဒေသနာတစ်ပုဒ်ဟောခဲ့တယ်အဲ့ဒါကိုသံဃာယနာတင်ကြတဲ့မထေရမြတ်တွေကပါဝေယကဟထဝိတုဆိုပြီးတော့ခေါင်းစဉ်တက်ခဲ့တယ်ဒါကြောင့်ဦးဇင်းတို့ကလည်းအဲ့ဒါလိုခေါင်းစဉ်တက်လိုက်ရဒေသနာတော်ဖြစ်လာခြင်းရဲ့အကြောင်းလေးကနည်းနည်းစိတ်ဝင်စားတဲ့အကောင်းတယ်ဦးဇင်းတို့ဘုရားရှင်ကိုတော်မြတ်ကြီးလက်ထက်ကတာဝတိပြည်ကိုအစိုးရတာကဘုရင်ကောသလအဲ့ဒီကောသလမင်းကြီးမှာစစ်ပွဲတိုင်းကိုနိုင်အောင်တိုက်နိုင်တဲ့ဆင်ကြီးတစ်ကောင်ရှိတယ်အဲ့ဒီဆင်ကြီးကနာမည်နဲ့တကွပါဝေယကဆင်ရဲ့နာမည်ကတနေ့တော့ဒီဆင်ကြီးကတစ်နှစ်ပြီးတစ်နှစ်တာဝန်တွေထမ်းဆောင်လာရင်နဲ့
အိုမင်းလာဘာမှမလုံးနိုင်တော့ဘူးသိပြီးတော့အသုံးမကျတော့အဲ့ဒီတော့ဘုရင်ကြီးကဒီဆင်ကြီးကိုဘေးမဲ့ပေးထားတယ်ဒီလိုနဲ့ဆင်ကြီးကသွားခြင်းရသွားလာခြင်းရလာစားခြင်းရစားလွတ်လွတ်လပ်လပ်နေရင်းနဲ့ပါပတိမြို့ရဲ့အရှိတ်ဘက်မှာရေကန်ကြီးတကန်ရှိတယ်အဲ့ဒီရေကန်ထဲမှာကြာတွေလည်းပေါက်တယ်အဲ့ဒီကြာဘူးကြာငုံတွေကြာဆွဲတွေကိုစားဖို့လို့ဆင်းရင်းနဲ့အဲ့ဒီဆင်ကြီးကအဲ့ဒီရေကန်ထဲမှာနစ်နေတာသူမယုံနိုင်အကျွဲကလည်းအိုမင်းလာပြီဆိုတော့သူဒီနုံနေတဲ့ကသူလွတ်အောင်မယုံနိုင်နုံတွေကသူ့ဘိုက်ကိုထိနေတယ်အဲ့ဒါသူလှုပ်လဲလှုပ်လို့မရအဲ့ဒီမှာတယောက်စကားတယောက်တန်းနဲ့ဆင်ဦးစီးကရောက်လာပြီးတော့ဆင်ကြီးကိုအမျိုးမျိုးစူးစမ်းကြည့်တယ်ဘယ်လို့မှစူးစမ်းလို့မရဘူးအဲ့ဒါနဲ့ဆင်ဦးစီးကညံရှိတယ်ညံရှိတော့ဘုရင်တွေသွားပြီးတော့တတော်ဦးတင်တယ်ဘုရင်မင်းတရားဒီဆင်ကြီးလွတ်ဖို့အတွက်ကျွန်တော်မျိုးကြီးအကြံတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီဆင်ကြီးဟာတစ်ချိန်လုံးကစစ်ပွဲအမျိုးမျိုးကိုဆင်နွှဲလာတာဒါကြောင့်သူ့ရဲ့တန်တမှာရှိတဲ့တက်ကြွစေတတ်တဲ့စစ်စိတ်စစ်သွေးတွေတက်ကြွလာအောင်သူ့ကိုနှိုးဆော်ပေးရမယ်အဲ့ဒီမှာဘာလို့တုံဆိုတော့စစ်ပင်ခရာတွေဟုတ်လားစစ်စီစစ်မောင်းတွေရှေ့တုန်းကစစ်နဲ့ပတ်သက်တဲ့အသုံးဆောင်တွေပေါ့နော်အဲ့ဒါတွေကိုတီးတယ်မှုတ်တယ်လူတွေကိုရှေ့ကနေပြီးတော့ညာခံပေးတယ်စစ်ပွဲကြီးတစ်ပွဲဖန်တီးတယ်လို့မျိုးအဲ့ဒါလိုလုပ်တဲ့အခါကျတော့ဆင်ကြီးရဲ့စိတ်ဓာတ်တွေဟာတက်ကြွလာတယ်တက်ကြွလာတော့အဲ့ဒီစိတ်ဓာတ်ရဲ့စွမ်းအားနဲ့ဆင်ကြီးဟာရုန်းကန်လိုက်တာအဲ့ဒီရေကန်ရွှွညွန်ထဲကနေပြီးတော့သူလွတ်မြောက်သွားတယ်အဲ့ဒီလိုဆင်ကြီးကိုရွှွညွန်နေတဲ့ကနေထုတ်ဆဲတာကိုဘယ်သူတွေကြည့်နေကြတော့ဆိုတော့ရေကန်ဘေးကနေပြီးတော့ဆုံးခံတဲ့တန်ဃာတော်တွေဆုံးခံပြန်လာရင်းနဲ့ကြည့်နေကြတာကြည့်နေတော့တန်ဃာတော်တွေရဲ့စိတ်ထဲမှာကြည်စမ်းစိတ်ဓာတ်ဟာအင်မတန်အရေးကြီးတယ်စောစောတုန်းကမယုံနိုင်တဲ့ဆင်ကြီးဟာသူ့ရဲ့စိတ်ဓာတ်ကိုတက်ကြွလာအောင်ဘေးကနေပြီးတော့ကြံဖန်ပေးလိုက်တာနဲ့ဒီဆင်ကြီးကဘာဖြစ်သွားလဲလွတ်သွားတယ်အေးအဲ့ဒါကိုယဟန်တော်တွေကအင်မတန်သဘောကျတယ်အဲ့ဒါနဲ့မြတ်စွာဘုရားဒီရောက်တဲ့အခါကျတော့မြတ်စွာဘုရားကိုသူတို့တွေ့ခဲ့တဲ့အတွေ့အကြုံကိုရှောက်တယ်ရှင်ဘုရားတာမန်အချိန်မှာမယုံနိုင်တဲ့ဇီဆင်ကြီးဟာစိတ်ဓာတ်တွေတက်ကြွလာတာနဲ့စိတ်ရဲ့ဆန်းဆောင်မှုကြောင့်သူဟာယုံထွက်သွားနိုင်တယ်ဗျာအဲ့ဒီမှာမြတ်စွာဘုရားကဒေသနာတော်ရာမှာအင်မတန်ကျွမ်းကျင်တာဆိုတော့ဒီတာမန်ဖြစ်ရိုးဖြစ်စဉ်အဖြစ်အပျက်ကလေးတစ်ခုကိုတန်ဖိုးဖြတ်လို့မရတဲ့ဒေသနာတစ်ခုအဖြစ်နဲ့ဖန်တီးပြလိုက်တယ်မြတ်စွာဘုရားရွှွံ့ဘွက်ထဲကစင်တကောင်ယုံထွက်တာဟာသိပ်ပြီးတော့ထူးဆန်းတဲ့ကိစ္စတော့မဟုတ်ဘူးနော်တခါယူမိုင်များအေးဒါပေမဲ့မြတ်စွာဘုရားကအဲ့ဒီဥပမာအဲ့ဒီအဖြစ်အပျက်ကိုအကြောင်းပြုပြီးတော့တန်ဖိုးဖြတ်လို့မရတဲ့ဒေသနာတစ်ခုမြတ်စွာဘုရားရဲ့နှုတ်တော်ကနေပြီးတော့ရှံကြလာတယ်အဲ့ဒါဒီကနေ့ညတခါကြီးဒီကမိုင်များနားထောင်ရမယ်တရားပဲနော်သုံးချက်ပါတယ်အဲ့ဒါကိုမှတ်မိအောင်နားထောင်ရမယ်နော်အပမဒရတဟောထသစိတ်တမနုရခထဒုက္ခဥဒ္ဒရတတနံပင်ကေတံတော်ဝကုံစရောမိုက်ကနည်းနည်းစူးတယ်နော်အပမရတဟောထသစိတ်တမနုရခထဒုက္ခဥဒ္ဒရတတနံပင်ကေတံတော်ဝကုံစရောဘိခဝေပိသလေးပါจิตသားจิตသမီးတို့အပမရတမမေးမလျော၌ပျော်မွေ့ကြကုန်သည်ဟောထဖြစ်ကုန်လောမမေးမလျောမှု၌ပျော်နိုင်ရမယ်နံပါတ်1နောက်တခါယူမိုက်မြဘာမှပျော်ရမှာလဲမမေးမလျောမှုမှာပျော်မွေ့ရမယ်အပမရတဟောထသစိတ်တမနုရခထသစိတ်တံမိမိရဲ့စိတ်ကိုအနုရခထအစဉ်ဆောင်စည်းကုန်ရ၏မိမိရဲ့စိတ်ကိုအမြဲတမ်းစောင့်စည်းရမယ်စောင့်ရှောက်ရမယ်ဒါနံပါတ်2မြတ်စွာဘုရားရဲ့တိုက်တွန်းချက်အပမရတဟောတသစိတ်တမနုရခထဒုက္ခဥဒ္ဒရတဌာနံပင်ကေတံတော်ဝကုံစရောတန်တော်ညွန်ပြောင်း၌နေ၍နေသောကုံစရောဆင်းမြောင်းကြည်သည်အတ္တနမိမိကိုယ်ကိုဒုက္ခညွန်ပြောင်းမှဥဒ္ဒရတိဤဝထုတ်ဆောင်သည်ပြီးတကဲ့သို့ဒုံမေတင်จิตသားတို့သည်လေအတ္တနမိမိကိုယ်ကိုဒုက္ခကိလေသာတိဟုသောညွန်မြောင်းမှဥဒ္ဒရထထုတ်နှုတ်ကဲတင်ရ၏ပဂရိရွှွညွန်ကနေဆင်ကြီးဟာယုံထွက်ပြီးတော့လွတ်မြောက်အောင်ကြိုးစားသွားတယ်လို့သင်္ချင်သားတို့ဟာလည်းသင်္ချင်သားတို့ရဲ့စိတ်ကိုကိလေသာတိဟုသောရွှွံ့ဘွက်ထဲကနေပြီးတော့လွတ်မြောက်အောင်ကြိုးစားသင့်တယ်လို့ဒီလိုပြောတာအဲ့တော့မြတ်စွာဘုရားဖြစ်စေခြင်းနဲ့ဆန္ဒဒီနေရာမှာဘယ်နှချက်တွေ့ရတယ်လဲ
သုံးချက်တွေ့ရတယ်မမေးမလျော်မှုမှာပျော်ရမယ်စကားကိုဦးဇင်းကစစ်စစ်ပေါက်ပေါက်ပြောမှာနော်တခါကြီးဒီမိုက်များတခါကြီးဒီမိုက်တို့ကလည်းစစ်စစ်ပေါက်ပေါက်နားထောင်ရမယ်သိလားမမေးမလျော်မှုမှာပျော်ရမယ်မိမိရဲ့စိတ်ကိုအစဉ်ဆောင်စည်းရမယ်မိမိရဲ့စိတ်ကိုကိလေသာတည်းဟူသောညှဉ်းနှွမ်းမှုရှုံ့ပွက်တွေကနေပြီးတော့ယုံထွက်နိုင်အောင်ကြိုးစားရမယ်ဆင်ကြီးသည်ပဂတိရွှွညွန်ကနေယုံထွက်အောင်ကြိုးစားသွားသလိုမျိုးနားလေတယ်နော်အေးအဲ့ဒီသုံးချက်ကိုဦးရင်းတို့နည်းနည်းအခြေချက်ပြီးတော့ပြောပြမယ်နော်တခါယူမိုက်မြတ်အဲ့တော့ပထမခေါင်းစဉ်ကပါလေမမေးမလျော်မှုမှာပျော်မွေးရမယ်ဘာမှပျော်ရမှာတော့မမေးမလျော်မှုမှာပျော်မွေးရမယ်အဲ့တော့မမေးမလျော်ရဘူးဆိုတဲ့အပ္ပမာဒဆိုတဲ့တရားစကားကိုဒီပိဋကတ်တို့ရဲ့နားထဲမှာမကြာခဏလဲကြားဖို့တဲ့အင်မတန်ရင်းနှီးနေတဲ့စကားတစ်ခွန်းပေါ့နော်အပ္ပမာဒနော်အပ္ပမာဒဘုရားရဲ့နောက်ဆုံးစကားပိဋကတ်သုံးပုံလုံးချုပ်မိတဲ့စကားငုံမိတဲ့စကားဒီပိဋကတ်တရားခဏခဏနားနေတာသိတယ်နော်အပ္ပမာဒဆိုတဲ့စကားဒီပိဋကတ်သုံးပုံလုံးကိုချုပ်မိတယ်လို့တောင်ကြားဖို့ရတယ်မဟုတ်လားအေးခြေရထဲမှာစင်ခြေရသည်အကြီးဆုံးအဲ့ဒါလိုပဲတရားတွေထဲမှာလည်းအပ္ပမာဒတရားသည်အကြီးကျယ်ဆုံးအစရှိသဖြင့်အပ္ပမာဒရဲ့ဂုဏ်ကြီးတွေကိုကြားဖို့ရတယ်မဟုတ်လားကြားဖို့တယ်အဲ့ဒါလောက်ကြီးကျယ်တဲ့အပ္ပမာဒမမေ့ရဘူးဆိုတာဘာကိုမမေ့ရမှာတော့ဒါလေးကိုစစ်စစ်ပေါက်ပေါက်ထဲထဲဝင်ဝင်လက်တွေ့ကြကြသိစေခြင်းအပ္ပမာဒမမေ့ရနှစ်ချက်ပြောမယ်နံပါတ်1ကုသိုလ်မှန်သမျှကိုမမေ့ရဘူးနော်ဒါနကိုလည်းမမေ့နဲ့ဘာကြောင့်လဲကိုယ့်ကိုစောင်းရှောက်ကယ်တင်မဲ့အရာမှုလို့သူ့ကိုမမေ့တဲ့မနှမျိုးရဘူးပေးကမ်းနိုင်ရမယ်တတ်နိုင်သမျှမိမိရဲ့ပမာဏနဲ့ကြည့်ပြီးတော့ပေါ့နော်ဒီကိစ္စမိုက်များအဲ့လိုပေးကမ်းစွန့်ကြဲခြင်းဒီတန်တရားတစ်လျှောက်ကိုယ့်ကိုစောင်းရှောက်မယ်နောက်ဆုံးနိဗ္ဗာန်ရအောင်သူလည်းပဲဆောင်ကျင်းနိုင်တဲ့အစွမ်းတတ္တိရှိတယ်ဒါကြောင့်ကိုယ့်ကိုကောင်းကျိုးချမ်းသာပေးမဲ့အရာမှုလို့သူ့ကိုကမေ့ထားလို့မသင့်ဘူးဒါကြောင့်ဒါနသည်ပထမမမေ့တဲ့တရားနော်ပြီးရင်သီလကိုမမေ့တဲ့ဘူးသီလကိုမေ့ရင်တန်တရားတစ်လျှောက်လုံးဒုက္ခရောက်တယ်ဟုတ်ရဲ့လားပြီးတော့ဘာဝနာတရားကိုမမေ့ရဘူးကုသိုလ်ကိုမမေ့ရင်အပ္ပမာဒဖြစ်တယ်ဒါကိုဦးဇင်းတို့အကျဉ်မပြောလို့ဘူးအကျဉ်ပြောကျင်တာကဘာလဲဒုတိယမမေ့ရဘူးဆိုတဲ့တရားဒုတိယမမေ့ရဘူးဆိုတာကဘာလဲဆိုတော့သဘာဝတရားကိုမမေ့ရဘူးနော်တခါကြီးမိုက်များဘာကိုမမေ့ရဘူးလဲသဘာဝတရားကိုမမေ့ရဘူးအဲ့ဒီသဘာဝတရားဆိုတာကနှစ်မျိုးရှိမြင်သာတဲ့သဘာဝရဲ့မမြင်သာတဲ့သဘာဝရဲ့သဘာဝဘယ်နှမျိုးရှိလဲနှစ်မျိုးရှိတယ်အဓိကကြတာကိုပဲလူရင်းကိုပဲဦးဇင်းတို့တန်းပြောမယ်ဗျာမြင်သာတဲ့သဘာဝဆိုတာဘာကိုပြောတာလဲလို့မေးရင်လူဟာမွေးဖွားလာတယ်နုကလေးနော်အဲ့ဒီကနေတဖြည်းဖြည်းနဲ့ယဉ်လာတယ်ပြီးတော့ခန္ဓာကိုယ်ဟာသိပ်ပြီးတော့ကြည့်လို့မကောင်းအောင်အိုသွားတယ်အိုတယ်ဆိုတာကောင်းသလားမကောင်းဘူးလူတိုင်းမအိုခြင်းဘူးမအိုခြင်းလို့မို့တတ်နိုင်သမျှပြင်ကြတယ်ဆင်ကြတယ်အမျိုးမျိုးအလှကုန်ပစ္စည်းတွေအမျိုးအမည်တောင်မှအကုန်လုံးမပြောနိုင်လောက်အောင်များတယ်မဟုတ်လားအေးဒါမြင်လာတဲ့သဘာဝဆိုတာဘာလဲလို့မေးရင်ဒီခန္ဓာကိုယ်ကြီးဟာမွေးဖွားလာတယ်တဖြည်းဖြည်းနဲ့ရှင်ရောလာတယ်အိုမင်းလာတယ်တဖြည်းဖြည်းနဲ့ခန္ဓာကိုယ်ကချို့ယွင်းလာတယ်နာကျင်လာတယ်ကြိုက်ခဲလာတယ်ဦးဇင်းအခုပြောတာတွေထဲမှာစိတ်ကူးရင်စကားပါသလားနာကျင်လာတယ်ကြိုက်ခဲလာတယ်နောက်ဆုံးအိပ်ရတဲ့ဘုံလဲမယ်သူများကိုလုံးဝအားကိုးရတဲ့အခြေအနေကိုရောက်မယ်ပြီးရင်မသေးခြင်းပဲနဲ့မစွန့်ခြင်းပဲနဲ့ဒီဘဝဒီခန္ဓာကိုစွန့်သွားရမယ်အဲ့ဒီသဘာဝတရားကြီးဟာမြင်သာတယ်ဟင်တခါကြီးမိုက်မြတ်ဒါပဂရိမျက်စိနဲ့မြင်ရတယ်မဟုတ်လားအေးအဲ့ဒီမြင်သာတဲ့သဘာဝကိုမမေ့ရတရားဆိုတာသိပြီးတော့ဟိုမြတ်စွာဘုရားကပုထုဇဉ်တွေရဲ့ဉာဏ်နဲ့မမိတဲ့တရားမျိုးကိုမပြောပါဘူးနော်တခါကြီးဒီမိုက်တို့ဦးဇင်းတို့တရားကသိခက်လို့တရားကိုဒကာဓမ္မတို့ဦးဇင်းတို့သဘောမပေါက်တာမဟုတ်ဘူးအဲ့ဒီသိခက်လို့သဘောမပေါက်တာမဟုတ်ဘူးဘာကြောင့်သဘောမပေါက်တာလဲလို့မေးရင်ဒီတရားကိုသဘောပေါက်အောင်မကြိုးစားလို့သဘောမပေါက်ဘူးဆိုလိုတာကသိခက်လွန်းလို့ဒီပု္ပ္ပာကြီးကိုမတွက်တတ်တာမဟုတ်ဘူးကိုကပြေးလဲအောင်မတွက်လို့ကိုဒီပု္ပ္ပာကမပြေးလေတာဒါကိုပြောချင်တာနော်အဲ့တော့ပထမမမေ့ရဘူးဆိုတာဗာလေမြင်လာတဲ့သဘာဝကိုမမေ့ရဘူးအဲ့ဒါကိုယ်ခန္ဓာလည်းဒီတိုင်းပဲကိုယ့်ရဲ့မျက်စိရှိမှအကုန်မြင်နေတာပဲကိုယ်အိမ်မှာတင်ကိုပဲအင်မတန်အဖို့တန်တဲ့တရားတွေနော်စီဒီကိုနဲ့ဖွင့်เสียမလိုဘူးနော်တခါကြီးမိုက်များဟိုမဖွင့်ရဘူးလို့ဆိုလိုတာမဟုတ်ဖွင့်တာကောင်းပါတယ်ဆိုလိုတာကအဲ့ဒါတဲ့လေးနဲ့တဲ့တရားတွေကိုယ့်အိမ်မှာရှိနေတယ်ဆိုတာကိုပြောတာဟုတ်ရဲ့လား
ကိုမဟိုအမေအိုဖေအိုတွေရှိတယ်မို့လားရှိတယ်တိတိကျကျကြည့်ကိုဒီလမ်းကိုရှောင်နေတာတဖြည်းဖြည်းနဲ့ရောက်မယ်နော်ဒါပေမဲ့လူတွေဟာအဲ့ဒီအခြေအနေမှန်ကြီးကိုရောင်ဝါးဝါးလုပ်ပြီးတော့မတွေ့မှလို့မဖြစ်တော့မှလို့ကိုနဲ့မဆိုင်လို့မျိုးတဏှာရာကိုပို့ထားလိုက်ခြင်းအဲ့ဒါကြီးတကယ်ရောက်လာပြီဆိုတော့ဘယ်လိုမှအဆင်မပြေတော့ဟုတ်လားတကယ်ကြီးမိုက်များဒါကြောင့်မြင်သာတဲ့သဘာဝကိုမမေ့ရဘူးဦးဇင်းတို့မြတ်စွာဘုရားကဒီမြင်သာတဲ့သဘာဝတည်းဒေဝဒုဒနတ္တမံလို့တောင်ဟောတယ်။ဗါတဲ့တော့နတ္တမံနဲ့နတ်တွေကလူတွေကိုသူတော်ကောင်းစိတ်ဖြစ်အောင်ပို့ထားတဲ့တမန်တွေနဲ့တူတယ်လို့တင်စားပြီးတော့ပြောတာ။ဆိုလိုတာကငါခန္ဓာကိုယ်ကြီးကအိုးလာမယ်နားလာမယ်သေးလာမယ်။တပြေးပြေးနဲ့အသုံးမကျဖြစ်ပြီးနောက်ဆုံးဖြည့်ဆည်းသွားမယ်။အဲ့ဒါတွေကိုမြင်တဲ့အခါမျိုးစဉ်းစားမိတဲ့အခါမျိုးမှာကောင်းတာကိုလှုပ်ချင်တဲ့စိတ်ဒီအလိုလိုစိတ်ကနေပြီးတော့ယိုစီးလာတယ်။နော်တခါကြီးမိုက်များမကောင်းတာကိုမလှုပ်ချင်တဲ့စိတ်မကောင်းတာကိုကဲ့ရဲ့ရှုံချတဲ့စိတ်ဒီမြင်လာတဲ့သဘာဝကိုအမှန်မှန်ထက်ထက်စဉ်းစားလိုက်တာနဲ့အလိုလိုကိုဖြစ်တယ်။ဒါဥစဉ်တို့စာပေလွတ်ပြီးတော့ပြောနေတာမဟုတ်ပါဘူး။နော်တခါကြီးမိုက်များဒီမြင်လာတဲ့သဘာဝကိုစဉ်းစားကိုကစဉ်းစားရင်ကုသိုလ်ကိုမြင်လို့တဲ့စိတ်အလိုလိုဖြစ်တယ်အကုသိုလ်ကိုရှုံချတဲ့စိတ်အကုသိုလ်ကိုဆက်ဆုပ်တဲ့စိတ်အလိုလိုကိုဖြစ်တယ်နော်အဲ့ဒီလိုနီးတဲ့လူဟာတခါလေကိုယ့်ကိုထိန်းပြီးတော့မြင်လာတဲ့သဘာဝကိုကြည့်သွားမယ်ဆိုလို့ရှိရင်နောက်ဆုံးနိဗ္ဗာန်တောင်ရနိုင်ဦးဇင်းတို့ဗိဏတုံမှာမြတ်စွာဘုရားကအိုခြင်းနာခြင်းသေခြင်းချစ်တော်သူခင်တော်သူတို့နဲ့ကြွေကွင်းခြင်းမိမိရဲ့ကံသာလျင်မိမိပိုင်တယ်ဆိုတဲ့ဒီ၅ချက်ကိုစဉ်းစားရင်မန်နေကြပြီးတော့နောက်ဆုံးကိလေသာတွေဟာပါသွားမယ်နောက်ဆုံးအဲ့ဒါကိုကျင့်ဖန်များစွာကြိုးစားလို့ရှိရင်မဲ့ညံဖူညံတောင်ရမယ်လို့ပြောထားနော်တခါကြီးမိုက်မြဒါကြောင့်ဒီမြင်သာတဲ့သဘာဝတရားတွေကိုကိုယ်ကောင်းထဲမှာအမြဲတမ်းထည့်ထားတဲ့နဲ့အဲ့ဒါကိုမေ့မပြစ်တဲ့အမြဲတမ်းနားလည်ထားတဲ့နဲ့အမြဲတမ်းစဉ်းစားနေတဲ့နဲ့အတိမတ်ပြုရမယ်ဆိုလို့လားလက်ခံရမှာနော်တခါကြီးမိုက်မြလက်ခံရမယ်ဆိုတော့စိတ်သက်ကြရမယ်ပြောတာမဟုတ်ဘူးကိုယ်ဒီအိုရမယ်နာရမယ်သေရမယ်ဒါကိုနားလည်ထားရမယ်တစ်ဖြည်းဖြည်းနဲ့ဒီလမ်းကိုရှောက်နေတယ်လို့သိရမယ်အဲ့ဒါကိုသိလို့ရှိရင်ကိုယ့်ရဲ့စိတ်ဓာတ်ဟာအင်မတန်ဖြောင့်နေဒါကလက်တွေ့စဉ်းစားကြည့်ရင်သိနိုင်တယ်တခါကြီးမိုက်မြအဲ့ဒီမှာမြင်သာတဲ့သဘာဝကိုစဉ်းစားတော့ဘလို့အကျိုးတွေဆက်ရနိုင်လို့ဆိုတော့မမြင်သာတဲ့သဘာဝကိုပါသိလာတယ်ဒါလေးကိုနည်းနည်းလေးနဲ့ပါတယ်ဦးဇင်းတို့နည်းနည်းကြိုးစားပြီးတော့ပြောကြည့်မယ်မြင်သာတဲ့သဘာဝကိုခဏခဏစဉ်းစားရင်မမြင်သာတဲ့သဘာဝကိုပါနည်းနည်းသဘောပေါက်လာမမြင်သာတဲ့သဘာဝဆိုတာဘာလဲတချို့တရားအထုတ်ကြတဲ့ပုဂ္ဂိုလ်တွေပြောကြတာကြားဘူးလိမ့်မယ်သူတော်ကောင်းကြီးတွေပြောတာကိုကြားဘူးလိမ့်မယ်ဒီခန္ဓာကိုယ်ဟာစီမီတောက်လေးထွန်းထားသလိုမြည်ရည်ရင်စီးဆင်းနေသလိုအမြဲတမ်းပြောင်းလဲနေတယ်တစ်ခုပြီးတစ်ခုဖြစ်နေတယ်တစ်ခုစားထိုးလာတယ်ရှေ့ဟာပြက်သွားတယ်အမြဲတမ်းဖြစ်ပြီးတော့ပြက်နေတာပဲလို့ဒီစကားတွေကြားဘူးတယ်မဟုတ်လားအဲ့ဒါတချို့ပုဂ္ဂိုလ်တွေကိုယ်တိုင်လုံမကြည့်တော့အဲ့ဒါကိုတကယ်သိသလားလို့မေးရင်မသိဘူးတာမန်ဉာဏ်နဲ့အဲ့ဒီအခြေအနေမျိုးကိုမြင်နိုင်သလားမမြင်နိုင်ဘူးနော်ပြည့်စည်သွားတယ်ဆိုကြတော့အသားဖြူတဲ့လူကလည်းအမြဲတမ်းဖြူနေတယ်ဘယ်နာပြက်သွားတာလို့ဘလို့ပြက်တာလဲပြက်တယ်ဆိုတာကိုမျက်စိနဲ့ပဂရိမျက်စိနဲ့မြင်လို့ရသလားမရဘူးဉာဏ်နဲ့မှမြင်လို့ရတယ်အဲ့ဒီဉာဏ်နဲ့ကလည်းပဲနည်းနည်းလေးလေ့ကျင့်ပြီးတော့သင်္ကူဉာဏ်လေးကလည်းပါမယ်ကြိုးစားမယ်အားထုတ်မယ်အဲ့လိုမျိုးလေးပေါင်းဆက်လိုက်မှဒီဖြစ်ချင်းပြက်ချင်းသဘောတရားကိုမြင်လာတာဆိုလိုတာကဒီဖြစ်ချင်းပြက်ချင်းဆိုတာမမြင်သာတဲ့သဘာဝတရားသို့တော့တကယ်တော့ရှိတယ်နော်တကယ်ဖြစ်နေတယ်နော်တကယ်ဒီမိုက်ညာအေးအဲ့ဒီမမြင်သာတဲ့သဘာဝကိုမြင်သာတဲ့သဘာဝကိုကြည့်လိုက်လို့ရှိရင်တဖြည်းဖြည်းနဲ့နားလေလာတယ်ဒါကြောင့်အဲ့ဒီလိုမမေ့ရဘူးဆိုတာပထမမိမိနားလည်လွယ်တဲ့မိမိမျက်စိရှိရင်ဖြစ်နေတဲ့အရာတွေကိုသာကြိမ်ဖန်များစွာစဉ်းစားကိုယ့်ရဲ့စိတ်ဒီမတိမတာဆုံးဖြတ်ချက်တွေမှန်မှန်လာတာကိုတွေ့ရလိမ့်နော်အဲ့ဒါကိုဒကာကြီးဒီမိုင်တို့ဦးဇင်းတို့မေ့ထားမယ်ဆိုလို့ရှိရင်ဘယ်လောက်ထိဆိုးသွားနိုင်တယ်လဲဦးဇင်းဂါထာလေးတစ်ပုဒ်ရွတ်ပြမယ်သောတိဓာဒေဝဒုတေဟိယေပမိဇန္တိမာနဝတေတိကရတသောသန္တိဟိနကာယုပကနရာယေနရာချင်းလူယောနပတတဝါတို့သည်သောတိတာဒေဝဒုတေဟိဒေဝဒုတေဟိနတ္တမန္တုသည်သောတိတာတိုက်တွန်းနှိုးစောအပ်သည်ဖြစ်ပါလျက်ပမိဇန္တိမေ့လျော့၍နေကြကုန်၏ဝါမစင်စားမိဘူး။အိုခြင်းတရားနာခြင်းတရားသိခြင်းတရားတွေမိမိမျက်မှောက်ရှိမှတွေ့နေတယ်။အဲ့ဒါကိုခေါင်းထဲကိုမထည့်မိဘူး။အဲ့ဒီလိုဆိုရင်ဘာဖြစ်မလဲ။တေရိကရတ္တသောသန္တိဟိနကာယုပကနရာဟိနကာယုပကယုံညံ့တဲ့ခန္ဓာကိုယ်တွေကိုရပြီးတော့
ဒီကရတံရှိလျာလာစွာသောညနေတို့ကာလပတ်လုံးသောစံဒီပူပန်ကြရကုန်၏ရုပ်ညက်တဲ့ခန္ဓာတွေကိုရပြီးတော့အကြာကြီးပူရလိမ့်မယ်တဲ့ဒီအိုခြင်းနာခြင်းသေခြင်းကိုခေါင်းထဲမထက်မိတဲ့လူတွေဟာဒါတွေကိုမထက်မိလို့လူတွေဟာမဟုတ်တာတွေကိုလုံးမိကြတာတချို့အသိရှိပေမလို့မေးပြီးတော့နေကြတာနော်မသေးတော့မလို့လို့မအိုတော့မလို့လို့မနာတော့မလို့လို့နေကြတာကျွတ်သိပ်ပြီးတော့ပြင်းထန်တဲ့မကောင်းမှုတွေကိုလုပ်တယ်ဆိုတဲ့လူတွေဒီလိုအိုခြင်းနာခြင်းသေခြင်းတွေသူတို့ကောင်းတဲ့လုံးဝမရှိဘူးသူတို့အခိုင်အမာထင်ပြီးတော့ထာဝရထင်ပြီးတော့ဒီလိုပဲကြိုးစားပြီးတော့နေကြတာဟုတ်လားတခါယူမိုက်များဒါကြောင့်မြတ်စွာဘုရားရဲ့ဒေသနာတော်ကိုလေးလေးနက်နက်သဘောပေါက်တဲ့နေမြတ်စွာဘုရားကအိုခြင်းနာခြင်းသေခြင်းကိုမေ့ထားရင်ရုံညံ့တဲ့ခန္ဓာတွေကိုရပြီးတော့အကြာကြီးချင်းရရမယ်ဖြက်လန်းကနေတခါလေးပြောချလိုက်တာဆိုလိုတာကဒါတွေကိုမေ့ထားရင်လူတွေဟာသိပ်ပြီးတော့ရုံညံ့တဲ့စိတ်တွေဖြစ်လာလိမ့်မယ်ရုံညံ့တဲ့စိတ်တွေဖြစ်လာရင်ရုံညံ့တဲ့ကံတွေအလုပ်တွေကိုလုပ်ပြီးတော့ရုံညံ့တဲ့ခန္ဓာကိုယ်ကိုရမယ်လို့ပြောတာဒါကြောင့်တရားဓမ္မတို့ဦးဇင်းတို့တွေမေ့သင့်ပါသလားမမေ့သင့်ဘူးနံပါတ်1ကုသိုလ်ကိုမမေ့သင့်ဘူးဘာကြောင့်လဲကိုဟာကုသိုလ်ကြောင့်လူဖြစ်လာတာကုသိုလ်ကိုမေ့ရင်ကုသိုလ်ကကိုယ့်ကိုမေ့ပြီးတော့အဲ့ဒါတနေ့ဒုက္ခရောက်မေးတယ်ဘာကြောင့်လဲကိုယ့်ကိုကောင်းအောင်လုပ်မဲ့အရာဒီကုသိုလ်တစ်ခုပဲရှိနော်တခါကြီးမိုက်မြဒါကြောင့်နံပါတ်1ဘာကိုမမေ့ရဘူးလဲကုသိုလ်ကိုမမေ့ရဘူးနံပါတ်2ဘာကိုမမေ့ရဘူးလဲတဘာဝတရားကိုမမေ့ရဘူးအဲ့ဒီတဘာဝမှာလဲဦးဇင်းဘယ်နှမျိုးပြောသွားလဲမြင်သာတဲ့တဘာဝရဲ့မမြင်သာတဲ့တဘာဝရဲ့မြင်သာတဲ့တဘာဝဆိုတာကိုယ်ပဂတိမျက်စိနဲ့မြင်ရတဲ့အခြေအနေဘာမှနားမလည်စရာမရှိဘူးနော်တခါကြီးမိုက်မြအဲ့ဒါကိုများစွာကြိုးစားလို့ရှိရင်မမြင်သာတဲ့တဘာဝကိုပါတဖြည်းဖြည်းနဲ့သဘောပေါက်လာမယ်အနေစသေညာပရိစ္ဆယကသေတာသတ္တုပတိဋ္ဌတိမရဏနုတ္တိကမ္မထံသေခြင်းကိုအဖန်ဖန်စဉ်းစားလို့ရှိရင်အကျိုးတရား17မျိုးရနိုင်တယ်အဲ့ဒီ17မျိုးကိုပြောလို့ရှိရင်နောက်တရားကိုမဟောရဘဲနဲ့အချိန်ကုန်သွားမှာဆိုလို့ဦးသိန်းကသိလားအနေစသေညာပရိစ္ဆယကမမြင်ဘူးဆိုတဲ့အမှတ်တင်ညာသည်အလိုလိုစိတ်ထဲမှာထင်တယ်ဒါကျမ်းကအထောက်ကလေးဦးစင်းကပြောပြတာသိလားသေခြင်းကိုအဖန်ဖန်အမှတ်ရလို့ရှိရင်ဒီခန္ဓာကိုယ်ဒလဇက်ပြက်နေတယ်ဆိုတဲ့အနိစ္စတင်ညာသည်အလိုလိုကိုနောက်ပိုင်းကျတော့စိတ်ထဲကိုရောက်လာမယ်အားရစရာမကောင်းဘူးလားအားရစရာကောင်းတယ်ဒါကြောင့်ဦးဇင်းတို့တရားကိုလေးလေးနက်နက်ပြောပါတယ်ပထမမြတ်စွာဘုရားဖြစ်စေခြင်းသာဒီပါလေမမေ့ပါနဲ့မမေ့ပါနဲ့လို့ရိုးရိုးပြောတာမဟုတ်ဘူးမမေ့မလျော့မှု၌ပျော်မွေ့နိုင်ပါစေတဲ့မမေ့တာကိုကိုကအမြဲတမ်းကြိုးစားနေလို့ရှိရင်မမေ့ခြင်းရဲ့အရသာယတ္တဆိုတာစိတ်ထဲမှာပေါ်လာတယ်အဲ့ဒီအရသာပေါ်အောင်အားထုတ်မှပျော်ခြင်းဆိုတာကဖြစ်တယ်ခုတက္ကမတို့ဦးဇင်းတို့တွေမမေ့လျော့မှုမှာသိပြီးတော့မပျော်နိုင်ဘူးတခြားဘက်မှာပျော်တဲ့ဘက်ကရောက်သွားတယ်ဆိုတာဒီမမေ့မလျော့နေခြင်းရဲ့ယတ္တကိုကိုကတွေ့အောင်အရသာထွက်အောင်မလုံနိုင်သေးလို့ဒီနေရာမှာမပျော်သေးတာဟုတ်လားအဲ့ဒါဟုတ်လားဟုတ်တယ်အဲ့ဒီလိုအရသာထွက်အောင်လုံနိုင်ရင်သူ့ရဲ့အရသာကိုကိုသိသွားတဲ့အခါမှာသူနဲ့ပျော်တယ်ဆိုတာမျိုးဖြစ်လာတယ်အဲ့ဒီလိုဖြစ်လာလို့ရှိရင်ဘာဖြစ်မလို့နည်းနည်းလေးဆက်ပြောမယ်ပမာဒမပမာဒေနယရန္တုတတိပန္တိတောပညာပါတာရမာရုෂအသောကသောကိနေပဇံပပတထောဝဘုမတေတိရောပါဠိအဝေခတိပန္တိတောကြောင့်ကျိုးမြင်သည့်ပညာရှိသည်ပမာဒမေ့လျောခြင်းကိုအပမာဒေနမမေ့လျောခြင်းဖြင့်ယတအကျဉ်ခါ၌အနုတတိအစာထိုး၏ဉာဏ်ကြီးတဲ့လူဟာတဲ့မေ့လျောနေတဲ့နေရာမှာမမေ့မလျောခြင်းနဲ့အစာထိုးလိုက်တယ်တဲ့ပြောပုံကလေးအင်မတန်လှတယ်နော်တခါကြီးမိုက်မြခင်ဗျားတို့ကျတို့အမြဲတမ်းလိုမေ့နေတာအဲ့ဒီနေရာမှာဉာဏ်ရှိတဲ့လူကဘာကိုအစာထိုးလိုက်တာလဲမမေ့မလျောခြင်းကိုအစာထိုးလိုက်သေးတဲ့အဲ့ဒီလိုအစာထိုးတော့ဘာဖြစ်တုံးပညာပါတာဓမ္မာရုံရှပညာပါတာဉာဏ်ပညာဒီဟုသောပြတ်တတ်သောအာရုံရှတက်၍အသောကစိုးရိမ်ငြင်းကင်းသည်ဖြစ်၍သောကိနှင့်စိုးရိမ်နေတဲ့ပဇံတတ္တဝါအပေါင်းကိုအဝက္ခတိကြည့်ရှု၏မမေ့မလျောမှုနဲ့အစာထိုးလိုက်တော့ပညာပြတ်တတ်ကြီးသည်ကိုသူရောက်သွားတယ်တဲ့ဆိုလိုတာကဉာဏ်နေသူ့မှာအဆင့်မြင့်သွားတယ်တဲ့နော်အဲ့ဒီလိုဉာဏ်နေအဆင့်မြင့်သွားတော့ဉာဏ်ရှိတဲ့လူဟာအမှားနဲတယ်အမှားနဲရင်ဆင်းရဲနေတာပဲစိုးရင်တွေကနေတာပဲဟုတ်လားအဲ့ဒီမှာသောကတွေနဲပြီးတော့ဉာဏ်မရှိလို့အမှားတွေဒလကြမ်းနဲ့စိုးရိမ်မှုတွေဒလကြမ်းဖြစ်နေတဲ့လူတွေကိုအဲ့ဒီပညာပြတ်တတ်ပေါ်ကနေပြီးတော့မမေ့တဲ့လူကစိုးရိမ်မှုကင်းပြီးတော့စိုးရိမ်မှုရှိနေတဲ့လူတွေကိုကြည်နေတယ်တဲ့
အဲ့ဒါဒကာဓမ္မတို့ဦးဇင်းတို့တွေကအကြည့်ခံရတဲ့လူလားကြည်နေတဲ့လူလားဆိုတာခွက်ကိုဆုံးဖြတ်ရမယ်သိလားမမေ့လျော့တဲ့လူဟာဉာဏ်ပညာပြတ်သက်ကြီးပေါ်ကိုရောက်သွားတယ်ရောက်သွားပြီးတော့စိုးရိမ်ခြင်းကင်းပြီးတော့စိုးရိမ်နေတဲ့လူကိုကြည်တယ်ဘာနဲ့တူတုံးဆိုတော့ပပ္ပတ္ထောဝဘူမတ္တိတောင်ထိပ်မှာရောက်နေတဲ့လူဒီမြေပြင်မှာရှိတဲ့လူကိုကြည်နေသလိုမျိုးပဲတဲ့မမေ့မလျော့တဲ့လူဟာဉာဏ်ကြီးပြီးတော့အဆင့်မြင့်တဲ့အတွက်ကြောင့်အမြင်ကျဲတယ်ဟုတ်လားဒကာဓမ္မတို့နော်ဦးဇင်းတို့မေ့နေတဲ့လူတွေကြတော့အချင်းချင်းကပ်ပြီးတော့မြင်ရတယ်ဟိုးခလန်းလန်းဆိုဘာမှမမြင်ရတော့ဉာဏ်ရှိတဲ့လူဟာတောင်ထိပ်ပေါ်မှာရောက်နေတယ်ဒါကြောင့်သူ့ရဲ့မြင်ကွင်းဟာအင်မတန်ကျဲတယ်အဲ့ဒီလိုအခြေအနေမျိုးရောက်အောင်ဒကာဓမ္မတို့ဦးဇင်းတို့ဘယ်အရင်ဒီကိုပေးရမှာလဲမမေ့မလျော့ခြင်းဆိုတဲ့အရင်ဒီကိုပေးရမယ်အဲ့တော့မမေ့တဲ့အကြောင်းကိုပြောနေရင်တရားကဆုံးမှာမဟုတ်ဘူးနော်အဲ့တော့မမေ့တဲ့အကြောင်းကိုဒီလောက်ပဲပြောမယ်မမေ့မလျော့မှု၌ပျော်မွေးနိုင်ရမယ်ပထမတစ်ချက်ပြီးကြစို့နော်ဒကာယူမိုက်ညာအေးဒုတိယချက်ကဘာတဲ့တော့သာစိတ်တံမိမိရဲ့စိတ်ကိုအနုရခတအစဉ်ဆောင်စည်းရ၏ကိုယ့်ရဲ့စိတ်ကိုအမြဲတမ်းစောင့်ရှောက်နိုင်ရမယ်တဲ့စိတ်ဟာအင်မတန်အချက်ချာကြလို့မြတ်စွာဘုရားကစောင့်ရှောက်ခိုင်းတာနော်အိမ်တစ်လုံးမှာဘာဒီအချက်ချာကြတုံးဆိုရင်အမိုးဒီအချက်ချာအကြဆုံးအဲ့ဒီအမိုးကိုကောင်းကောင်းမိုးမထားဘူးဆိုလို့ရှိရင်အကာဒီလည်းပဲမိုးရေနဲ့ဆွတ်ဆွတ်မယ်အခင်းဒီလည်းပဲမိုးရေနဲ့ဆွတ်ဆွတ်မယ်မိုးရေတွေဆွတ်ဆွတ်ပြီးရင်အဲ့ဒီအကာတွေအခင်းတွေအိမ်တစ်လုံးလုံးဒီဆွေးသွားမယ်ပြီးရင်ပျက်စီးသွားဒီခန္ဓာကိုယ်ကြီးဟူသောအိမ်ကြီးမှာလည်းစိတ်ဒီအမိုးပဲတဲ့အဲ့ဒီစိတ်ကိုကောင်းကောင်းလုံခြုံအောင်မဆောင်ရှောက်ဘူးဆိုလို့ရှိရင်ကာယကံဝစီကံမနောကံကံသုံးပါးသည်ကိလေသာတွေဟူသောမိုးရေနဲ့ဆိုတယ်လို့ဆိုတယ်အဲ့ဒီကိလေသာတွေဟူသောဒေါမဒေါသမိုးရေတွေစွတ်ပါများလာလို့ရှိရင်မှားယွင်းမှုဒုစရိုက်တရားနဲ့ပုတ်ဆွေးသွားတယ်လို့ဆိုတယ်ပုတ်ဆွေးပါများလို့ရှိရင်ဒီခန္ဓာကိုယ်သည်ပုတ်ဆွေးတာတွေနဲ့တိဆောက်သွားတဲ့အတွက်ကြောင့်မကြခင်မှာပဲဖယိုဖယဲပျက်စီးသွားမယ်ဆိုလိုတာကကောင်းတဲ့ဘဝကလေးကနေရွှေလျောသွားမယ်နားလည်လားတော့စိတ်ဟာအရေးမကြီးဘူးလားအရေးကြီးတယ်ဒါကြောင့်ဦးဇင်းတို့အင်မတန်ကောင်းတဲ့ဖန်ပုတ်ကလေးတစ်ခုရှိအပင်လေးပါစိတ်ကြောင့်သွားသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကလွတ်ထားဆင်းရဲပွားမည်စိတ်ကိုထိန်အင်းငိမ့်နိဗ္ဗာန်ပြီအင်မတန်ကောင်းတယ်ဒါလေးထဲမှာခြုံမိတယ်ငုံမိတယ်ဒါမျိုးလေးတွေကိုအပြင်းပြေရွတ်နေရရင်တော်တော်ကောင်းမယ်ဒါကဥစဉ်ကပေါ့ပေါ့လေးပြောတာနော်ဒါထဲမှာတတိထားနေရတယ်အများကြီးပါလာတယ်နော်အပယ်လေးပါစိတ်ကြောင့်သွားသည်အပယ်လေးပုံမှာဒုက္ခရောက်နေတဲ့လူတွေဟာစိတ်ကိုမထိန်နိုင်ရာကနေတစ်ချက်မှားယွင်းမှုတွေကနေတစ်ချက်ဒုက္ခတွေကိုသူတို့ရောက်သွားတာဒီပိဋကကိုအကျယ်ချဲ့ပြစရာမလိုဘူးနော်အေးအပယ်လေးပါစိတ်ကြောင့်သွားသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်နိဗ္ဗာန်ရောက်အောင်ကြိုးစားသွားနိုင်တဲ့လူတွေဟာဘာမှမဟုတ်ဘူးသူတို့ရဲ့စိတ်ကိုသူတို့နိုင်ပြီးတော့ချုပ်တီးနိုင်ပြီးတော့ကြိုးစားသွားကြလို့နိဗ္ဗာန်ကိုရောက်သွားတာခုတက္ကသမားတို့ဦးဇင်းတို့တပည့်အခုချိန်ထိငုတ်တုတ်ဒီတိုင်းနိဗ္ဗာန်ရဲ့ရတာကိုဘာမှမသိသေးဘူးဆိုတာကိုယ့်ရဲ့စိတ်ကိုကိုနိုင်နှင်းအောင်မထိန်ချုပ်နိုင်သေးလို့အဲ့ဒီအကျိုးတရားကိုမရသေးတာဟုတ်လားအဲ့ဒါဟုတ်လားမှန်ပါဗျာနိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကိုလွတ်ထားဆင်းရဲပွားမည်စိတ်ကိုလွတ်ထားရင်ဆင်းရဲမေးတယ်ဒါအင်မတန်ရှင်းတယ်အခုပြစ္ဆုတ်ပံမသေးခင်မှာကိုပဲစိတ်ရဲ့အလိုကိုလိုက်ကြတဲ့ပုံကိုယ်တွေအမျိုးမျိုးဒုက္ခရောက်တာလူတိုင်းသိနိုင်လိမ့်မယ်နော်မူရစေဝါနဲ့ဒုက္ခရောက်တဲ့လူတွေဟုတ်လားအိမ်တော်ရေးဖောက်ပြန်မှုနဲ့ဒုက္ခရောက်တဲ့လူတွေအရက်သေးတာနဲ့ဒုက္ခရောက်တဲ့လူတွေဒကာကြီးဒီမိုင်းမြအဲ့ဒါစိတ်ကိုမနိုင်လို့သူတို့ဒုက္ခရောက်တာမဟုတ်လားအေးသူတို့ဂုံတိတ်ခါတွေဟာအမျိုးမျိုးရှော့ကျသွားတယ်ဘဝမှာရုပ်ပြက်ဆင်းပြက်ထိုးကျသွားတာဟာပထမဘာကိုမနိုင်လို့အဲ့ဒါလိုဖြစ်သွားတာလေအေးစိတ်ကိုသူတို့မထိန်နိုင်လို့အဲ့ဒါလိုဖြစ်သွားတာဟုတ်ရဲ့လားအရေးမကြီးဘူးလားအရေးကြီးတယ်အေးအဲ့ဒါလိုပဲအပယ်ဆင်းရဲတန်တရားဆင်းရဲတွေဟာလေစိတ်ကိုမနိုင်ရန်ကနေလာတာဟုတ်ရဲ့လားစိတ်ကိုလွတ်ထားဆင်းရဲပွားမည်စိတ်ကိုထိန်အင်းငိမ့်နိဗ္ဗာန်ပြီဒီစိတ်ကိုထိန်နိုင်ရင်တော့နောက်ဆုံးအေးချမ်းတဲ့အထွတ်အထိပ်နိဗ္ဗာန်ကိုတောင်ရမယ်တဲ့ဒါကြောင့်မြတ်စွာဘုရားကအင်္ဂုတ္တပါဠိတော်မှာစိတ်တံဘိကဝေအာတန္တအာဂုတ္တအာရခိတအာတံဝုဒ္ဓမဟာတောအနတ္တယသံဝတ္တတိဘိကဝေယဟန်တို့အာတန္တမယင်ကြည်သောအာဂုတ္တမဆောင်ရှောက်အပ်သောအာရခိတမဆောင်စည်းအပ်သောစိတ်တံစိတ်သည်မဟာတောကြီးကျယ်စွာသောအနတ္တယအကျိုးမဲ့ဖြစ်ခြင်းကသံဝတ္တတိဖြစ်၏စိတ်ကိုယ်သာပြစ်ထားမယ်စိတ်တွေကရိုင်းရိုင်းဆိုင်ဆိုင်နေတဲ့နေပါစီဆိုပြီးတော့ပြစ်ထားမယ်ဆိုရင်စိတ်ကိုယ်သာမဆောင်ရှောက်ဘူးဆိုရင်ဒီတတ္တဝါဟာကြီးကျယ်တဲ့အကျိုးမဲ့တွေဖြစ်မယ်တဲ့ဟုတ်လားတကယ်ယူမိုင်းများ
大家ဦးဇင်းတို့ကောသင်္ဂသုတ်တမှာသာသနာတော်ကြီးဒီအင်ဂျင်တော်ကြီးနဲ့တူတယ်ဆိုပြီးတော့ပေတတို့နာကြားကောင်းနာကြားဘူးပါလိမ့်မယ်အင်ဂျင်တော်ကြီးနဲ့တူတဲ့ဒီသာသနာတော်ကြီးကိုလှပခြင်းလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုပြီးတော့ယဟန္တာမထေရမြတ်ကြီးတွေအတီးတီကိုယ့်ရဲ့အမြင်တွေကိုပြောကြတာရှိအဲ့ဒီမှာဦးဇင်းတို့ရှင်သာရိပုတ္တရာကိုရောမြတ်ကြီးပြောတဲ့စကားလေးဦးဇင်းကအင်မတန်ကြိုက်တယ်သာသနာတော်ကြီးဟာအင်ဂျင်တော်ကြီးနဲ့တူတယ်တဲ့အဲ့ဒီအင်ဂျင်တော်ကြီးဟာအင်ဂျင်ပန်းနေပါရင်းနဲ့ဝေဝေဆာဆာမှုမှုပြန့်ပြန့်ตายาလှပနေသလိုမျိုးသာသနာတော်ကြီးတကယ်တိုးတက်စီကားပြီးတော့တကယ်ကောင်းစေခြင်းလေဆိုလို့ရှိရင်လူတွေဟာဘယ်လိုဖြစ်တဲ့လဲဆိုတော့မိမိကစိတ်ရဲ့အလိုကိုမလိုက်ဖဲနဲ့စိတ်ကိုယ်သာလင်မိမိရဲ့အလိုကိုလိုက်စေနိုင်သောသူသည်သာသနာတော်ကြီးတည်းဟုသောအင်ဂျင်တော်ကြီးကိုตายาလှပစေတဲ့သူလို့ဒီလိုပြောတယ်ဟုတ်လားအဲ့တော့ဦးဇင်းတို့ပြောခြင်းတဲ့စကားတွေကအကျယ်ကြီးဟိုတချို့သာသနာကိုကောင်းစေခြင်းနဲ့သာသနာပြုခြင်းနဲ့ရှိတယ်နော်ဒကာကြီးမိုင်များသာသနာကိုချစ်မြတ်နိုးလွန်းလို့သာသနာကြီးစီကားစေခြင်းနဲ့ဒီစေတနာတွေတချို့ရှိတယ်မို့လားအဲ့ဒါဆိုဒါအဖြေကလေးပဲနော်သာသနာကိုစီကားစေခြင်းနဲ့ဆိုရင်ဘာလို့ရမှာလဲကိုကစိတ်ရဲ့အလိုကိုမလိုက်ဖဲနဲ့စိတ်ကိုသာလည်းမိမိရဲ့အလိုကိုလိုက်စေနိုင်အောင်ကြိုးစားရမယ်သူများကိုအဲ့ဒါလိုသွားလုပ်လို့ရသလားမရဘူးဒါကြောင့်သာသနာပြုတယ်သာသနာကောင်းစေခြင်းတယ်ဆိုတာကိုကအရင်ကောင်းမှကောင်းလို့ဖြစ်တဲ့အရာမျိုးနော်ဒကာကြီးမိုင်များနှာခေါင်းထိရအောင်ရှုံ့ပွက်တဲ့နစ်နေတဲ့လူဟာနှာခေါင်းထိရအောင်ရှုံ့ပွက်တဲ့နစ်နေတဲ့လူကိုဆဲတင်နိုင်တယ်ဆိုတာဒါထုံးစံမရှိဘူးနော်သောဝတ္တဇုဏအတ္တနာပလိပပလိပဏံပရိပလံပရိပပလိပဏောဥဒ္ဒရိတတိနေတံဌာနံဝိဇ္ဇတိမန္လေခသုတ်တံမှာမြတ်စွာဘုရားဥပမာပေးတယ်ရှုံ့ပွက်တဲ့နစ်နေတဲ့လူသည်ရှုံ့ပွက်တဲ့နစ်နေတဲ့လူကိုလုံးဝဆယ်လို့မရဆဲခြင်းနဲ့ဆိုရင်ကိုယ်တိုင်အရင်ကုန်းပေါ်ရအောင်လုပ်ပြီးမှအဲ့ဒီလူရဲ့လက်ကိုဆွဲပြီးတော့တင်ရနော်ဘာကအရင်ဘာကနောက်ဖြစ်နေတယ်လဲဆိုတာပေးတဲ့တို့ဉာဏ်ရှိတယ်ကိုယ့်ဟာကိုယ်စဉ်းစားကြည့်ဟုတ်လားအဲ့တော့စိတ်ကိုစောင့်စည်းရမယ့်ကိစ္စဘလောက်အရေးကြီးတယ်လဲဆိုတာလေးကိုခေါင်းထဲပေါ်လာလို့ဦးဇင်းကပြောလိုက်တာဒီစကားလေးမျိုးကိုမှတ်သွားစေခြင်းနဲ့နော်ရှင်သာရိပုတ္တရာပြောတယ်ကိုကစိတ်ရဲ့အလိုကိုမလိုက်ဖဲနဲ့စိတ်ကိုယ်သာလည်းမိမိရဲ့အလိုကိုလိုက်စေနိုင်မယ်ဆိုရင်သာသနာတော်ကိုလှပအောင်လုပ်ရရောက်ပါပြီလို့နားလည်ရဟုတ်ရဲ့လားဒါကြောင့်မိမိရဲ့စိတ်ကိုစောင့်စည်းနိုင်ခြင်းသည်ချမ်းသာကြောင်းပဲဒါကြောင့်မြတ်စွာဘုရားကစိတ်ကိုစောင့်ရှောက်ရမယ်ဒီလိုပြောတယ်စိတ်ကိုမစောင့်စည်းနိုင်ဘူးမထိန်းနိုင်ဘူးမသိမ်းနိုင်ဘူးဆိုရင်ပြစ္ဆုတ်ပံမှာလည်းပဲဝမ်းနည်းစရာတွေပူဆွေးစရာတွေစိတ်ပြက်စရာတွေနောင်တတွေဒါတွေအများကြီးဖြစ်လာတယ်ဟိုဒီနေ့ကဦးဇင်းမဟာကြီးဆိုတော်ဘုရားကြီးရဲ့အရိယဝါဒတရားတော်ကိုကြည့်တယ်အဲ့ဒီမှာဘာတွေ့တော့ဆိုတော့ဦးဇင်းတို့လွန်ခဲ့တဲ့1962ခုနှစ်ကသတင်းစာကလေးကိုဆရာတော်ကြီးကပြောပြတယ်ဦးဇင်းတို့ပသိမ်ကြီးမြို့နယ်မှာတဟတ်တော်ရွာဆိုတာရှိအဲ့ဒီတဟတ်တော်ရွာမှာတကာကြီးဦးအေးတဲ့သမီး2ယောက်ရှိတယ်သမီးအငယ်လေးက12နှစ်သမီးမတ်ကြီးတဲ့တိကျအောင်နာမည်နဲ့ပြောတယ်နော်အေးအမဖြစ်တဲ့လူကအသက်22နှစ်ရှိပြီမတ်ကြီးတဲ့အဲ့တော့ဒီနေ့ကျတော့သူတို့ရွာရဲ့ရွာဦးเจ้าမှာအငိမ်ပွဲရှိတယ်အဲ့တော့နေဝင်မိုးချုပ်ကလေးရောက်တဲ့အခါကျတော့အမကဆေးလိတ်လေးရင်းနဲ့သူ့ညီမလေးကိုပြောတယ်အငိမ်ပွဲသွားကြည့်ရအောင်အဲ့ညီမလေးကဆော့နေတာဆိုမလိုက်ချင်ဘူးအမတို့တယောက်တည်းသွားအမလိုက်ခဲ့ပွဲဆိုတာအကလုံးကြည့်ရတာအမလိုက်ချင်တဲ့လူကိုဇွတ်ခေါ်တော့ညီမလေးကဆဲတဲ့ဆဲတဲ့အခါကျတော့အမကငါပြန်ဆဲရမလားဆိုပြီးတော့အမကလည်းကြမ်းကြမ်းထမ်းထမ်းပြန်ပြောတော့ညီမကပြန်ဆဲတယ်အဲ့ဒီမှာအမဖြစ်တဲ့လူကဆေးလိတ်လေးရင်းဆိုတော့လက်ထဲမှာကတ်ကြီးရှိနေတယ်အဲ့ဒီကတ်ကြီးနဲ့ညီမကိုပြစ်လိုက်တယ်စိတ်ကိုမထိန်နိုင်ဘူးနော်အဲ့ဒီလိုပြစ်လိုက်တဲ့အခါကျတော့တကယ်ကိုပဲဝမ်းနေเสียကတ်ကြီးဟာရာဘက်ရင်အုံကိုသွားပြီးတော့စိုက်တယ်အဲ့ဒီလိုစိုက်တော့မှအမဖြစ်တဲ့လူကမျက်လုံးပြူပြီးတော့ညီမကိုသွားပွေတယ်သွေးတွေကလည်းအကုန်ရွှဲနေပြီအဲ့ဒါသူ့လက်ထဲတင်ဒီညီမလေးဟာသေသွားတယ်သေသေးခြင်းနဲ့စိတ်နဲ့ပြစ်လိုက်တာတော့ဘယ်နည်းနဲ့မှမဟုတ်ဘူးရုပ်တရက်နှိုးဆော်လာတဲ့ဒီဒေါသရဲ့အလိုကိုသူလိုက်ရနေတာတကယ်စင်စစ်ကနော်တကယ်ကြီးမိုက်မြသိပြီးတော့သူ့ညီမကိုသေသေးလောက်အောင်ရုံမာတဲ့စိတ်သူ့မှာမရှိပါဘူးသို့တော့ဒီစက္ကန့်ပိုင်းလေးအချိန်လေးကို तू မထိန်လိုက်နိုင်ဘူးမသိမ်းလိုက်နိုင်ဘူးဒီစက္ကန့်ပိုင်းလေးလောက်မထိန်နိုင်တာကသူ့ဘဝတစ်လျှောက်လုံးကိုကြေကွဲသွားစေအဲ့ဒါဘာဖြစ်တော့သူ့ညီမလေးပွေပြီးတော့ तू ရဲစခန်းကိုသွားတယ်အကုန်လုံးသူ့ကိုဖမ်းတယ်အဲ့ဒီမှာ तू အမြဲတမ်းငိုနေတယ်သူ့မှာဒီညီမလေးတယောက်ပဲရှိတယ်ဒီညီမလေးကိုအင်မတန်ချစ်တယ်အဲ့ဒါ तू ထောင်ကတကယ်လို့လွတ်လာရင်တော့သူ့ဘဝဟာစိတ်ချမ်းသာတဲ့အချိန်ဆိုတာအင်မတန်နည်းလိမ့်မယ်အဲ့တော့ဦးဇင်းတို့ပုံပေါ်အောင်ပြောကျင်တာကဘာလဲစိတ်ကိုမထိန်နိုင်လို့ရှိရင်မမျှော်မှန်းနိုင်တဲ့ကြီးကျယ်တဲ့နောင်တရစရာကိစ္စတွေလွန်ကျူးမိတတ်တယ်ဒါ
ဒါလေးကိုပြောချင်တာနော်ဒကာကြီးမိုက်မြတခါလဲကြားလိုက်သေးတယ်ဦးဇင်းတို့မင်းမျိုးနားမှာယောက်ျားဖြစ်တဲ့သူကငရုတ်သီးအင်မတန်ကြိုက်တယ်ငရုတ်သီးမပါရင်ထမင်းမစားဘူးအဲ့တော့တနေ့တော့မိန်းမကထမင်းချက်ရင်းနဲ့ယောက်ျားထမင်းစားတယ်ထမင်းခူးဆိုထမင်းခူးပေးတယ်အဲ့ဒီမှာငရုတ်သီးမပါတော့ယောက်ျားကစိတ်တူပြီးတော့ဒါငါ့ကိုကလန်ကဆန်လုပ်တာပဲဆိုပြီးတော့မိဖို့တွေကထင်းချောင်းနဲ့ဆွဲပြီးတော့မိန်းမကိုရိုက်ထည့်လိုက်တယ်အဲ့ဒါနောက်စိတ်ရိုက်မိပြီးတော့မိန်းမပွဲချင်းပြီးသိတယ်ဒီငရုတ်သီးကိုစားကျင်တဲ့စိတ်အလိုမပြည့်တာလေးကြောင့်ဖြစ်လာတဲ့ဒေါသဒီစိတ်ကလေးကိုမထိန်လိုက်နိုင်တာနဲ့သူဘာဖြစ်သွားတော့ကြီးကျယ်တဲ့နောင်တရစရာကိစ္စတွေသူ့မှာအများကြီးဖြစ်သွားတယ်အဲ့တော့ပေးတဲ့တို့ဒါချက်ထွင်ပြီးတော့စဉ်းစားရနော်အဲ့တော့စိတ်ကိုမထိန်နိုင်ရင်ဘလောက်အကျိုးဆက်တွေဟာဖြစ်လာနိုင်တယ်လဲဆိုတာတချို့ကိစ္စတွေမျှော်မှန်းလို့တော့မရဟုတ်လားဒါကြောင့်မိမိရဲ့စိတ်ကိုထိန်းဖို့ဆိုတာအရေးမကြီးဘူးလားအရေးကြီးတယ်စိတ်ကိုထိန်းရမယ်စိတ်ကိုမထိန်းနိုင်လို့ရှိရင်ငါတော့ဒုက္ခရောက်မယ်လို့အဲ့ဒါလိုနားလည်ပြီးတော့တအားကြီးစိတ်ကပြင်းထန်မလာတဲ့အချိန်တွေကစစိတ်ကိုထိန်းနိုင်တဲ့အလေးအကျင့်ကိုလှုပ်ပေးရမယ်သိပြီးတော့ပြင်းထန်လာပြီဆိုရင်ထိန်းရတာကတော်တော်ခက်တာကိုနော်တခါကြီးမိုက်များအေးဒါကြောင့်မြတ်စွာဘုရားကချမ်းသာခြင်းရတဲ့တတ္တဝါတွေအတွက်ဒုတိယလိုက်နာရမယ်ဩဝါဒသည်ဘာလဲလို့မေးရင်မိမိရဲ့စိတ်ကိုစောင့်ရှောက်ရမယ်စောင့်ရှောက်ရမယ်ဆိုတဲ့နေရာမှာအစဉ်စောင့်ရှောက်ရမယ်အစဉ်ဆိုတဲ့စကားလေးပါတယ်အနုရခတိအမြဲတမ်းစောင့်ရှောက်ရမယ်လို့ဆိုတယ်ဆိုလိုတာကအမြဲတမ်းဒီစိတ်ဟာပြဿနာရှာတတ်တဲ့သဘောအမြဲတမ်းဒုက္ခပေးတတ်တဲ့သဘောတွေဟာဝိုင်းနေတဲ့အတွက်ကြောင့်အမြဲတမ်းတတိရှိရမယ်ဆိုတဲ့အဓိပ္ပာယ်နော်ဆိုလိုတာကဘယ်ချိန်လေးသာစိတ်ကိုစောင့်ရှောက်ရမယ်ဘယ်ချိန်ကျတော့စိတ်ကိုလွတ်ထားလို့အဲ့ဒါလိုအခွင့်အရေးမရှိဘူးဘယ်အချိန်မှလွတ်မထားသင့်ဘူးဘယ်အချိန်မှလွတ်ထားတယ်ဆိုရင်လွတ်ထားတဲ့အချိန်တိုင်းဒီဒုက္ခပေးနိုင်တဲ့အချိန်လေးကြီးပဲလို့ဆိုလိုရရောက်တယ်သဘောပေါက်တယ်နော်တခါကြီးမိုက်မြအေးဒါကြောင့်မိမိရဲ့စိတ်ကိုစောင့်ရမယ်ဆိုတဲ့နေရာမှာလည်းပဲဘယ်အချိန်သာစောင့်ရမယ်ဘယ်အချိန်မှတော့မစောင့်ရဘူးလို့ရှိသလားမရှိဘူးဘယ်အချိန်မှစောင့်ရမှာလဲအမြဲတမ်းစောင့်နိုင်အောင်ကြိုးစားရမယ်တဲ့ဟုတ်ရလားအေးဒါကြောင့်ဩဝါဒဘယ်နှပါးရှိသွားပြီတော့နှစ်ပါးရှိသွားပြီမမေးမလျော်မှုမှာပျော်ရမယ်မိမိရဲ့စိတ်ကိုအစဉ်စောင့်ရှောက်ရမယ်ဟုတ်ပြီနော်အေးနောက်ဆုံးဟာလေးကနည်းနည်းလေးဦးဇင်းကအကျေပြောခြင်းတယ်နော်ကြံတဲ့အချိန်မှာအဲ့ဒါကိုပဲပြောမယ်ဒုက္ခဥဒရတတနံပင်ကေတံနောဝကုံစရောကုံစရောဆင်မြောင်ကြီးသည်ပင်ကေညွန်မြောင်း၌တန်တော်နေ၍နေသောကုံစရောဆင်မြောင်ကြီးသည်အတ္တနမိမိကိုဒုက္ခပဂတိရွှွညွန်မြောင်းမှဥဒရတိဤဝါထုတ်ဆောင်လေပိတကဲ့သို့ဒုံမေသင်တို့သည်လိအတ္တနမိမိကိုဒုက္ခကိလေသာတည်းဟုသောညွန်မြောင်းမှဥဒရထထုံနှုတ်ကဲတင်ညဂုံရာ၏ပဂတိစင်ကြီးသည်ခုနတုန်းကစင်ကြီးသည်ရွှွညွန်နေတဲ့ကယုံထွက်နိုင်အောင်ကြိုးစားပြီးတော့ယုံထွက်သွားသလိုမျိုးတရားဓမ္မတို့ဥစဉ်တို့သည်လည်းပဲကိလေသာတည်းဟုသောရွှွညွန်နေတဲ့ကနေမိမိရဲ့စိတ်ကိုလွတ်ထွက်သွားအောင်ကြိုးစားနိုင်ရမယ်လို့ပြောတယ်နော်အဲ့ဒါဘာလဲလို့မေးရင်လွတ်အောင်ယုံလို့ပြောတာဘာတဲ့တုံးလွတ်အောင်ယုံဆိုတဲ့စကားလေးကိုတိတိကျကျနားထောင်ကြည့်အခုမလွတ်လပ်ဘူးအခုဒုက္ခရောက်နေတယ်အခုကောင်းမနေဘူးဆိုတဲ့အဓိပ္ပာယ်ဟုတ်လားတခါကြီးမိုက်မြအခုကောင်းနေတယ်ဆိုရင်လွတ်အောင်ယုံလို့ပြောတယ်ရလို့သလားအခုကောင်းမနေဘူးအခုအခြေအနေဆိုးနေလို့ဒီနေရာကနေလွတ်အောင်ယုံလို့ပြောတာခုတရားဓမ္မတို့ဦးဇင်းတို့တွေနိဗ္ဗာန်ကိုရည်ရွယ်ပြီးတော့ကုသိုလ်ကောင်းမှုပြုတယ်ဆိုရင်လည်းဒါလွတ်အောင်ယုံခြင်းတစ်မျိုးပဲနော်ဘဝတန်ရာကိုဆင်းရဲလို့မြင်ပြီးတော့အဲ့ဒီဆင်းရဲကိုလိုချင်မှုကင်းကွာသွားအောင်ကြိုးစားမယ်ဆိုရင်လည်းဒါလွတ်အောင်ယုံခြင်းပဲနားလည်ကြတယ်နော်အေးအဲ့ဒီနေရာမှာဒီလွတ်အောင်ယုံဆိုတာလေးကိုဦးဇင်းကနည်းနည်းလေးပြောချင်လူတွေဟာဒီနေရာကလွတ်အောင်မယုံကျင်ဘူးဆိုတာဒီနေရာကိုကောင်းတယ်လို့ထင်နေလို့ကိုနေရာကိုမသွားချင်တာဟင်ဒကမကြီးတွေအဲ့ဒါဟုတ်လားကိုနေရာကိုမသွားချင်ဘူးဆိုတာဗာလဲဒီနေရာကိုကောင်းတယ်လို့ထင်နေလို့ဒီနေရာကိုကောင်းတယ်လို့မထင်ဘူးအမှန်တိုင်းသိသွားပြီဆိုဟိုနေရာကလူရောက်သွားတဲ့ကိစ္စပဲနော်ဒါကြောင့်မြတ်စွာဘုရားကအကတံဒိတံနိဗ္ဗာန်ကိုတစ်ခါမှမရောက်ဘူးသေးတဲ့အယက်ဒေတာလို့တင်စားပြီးတော့ပြောတယ်ခုတက္ကမတို့ဦးဇင်းတို့တစ်ခါမှမရောက်ဘူးသေးတဲ့အယက်ဒေတာဆိုတာဘာလဲလို့မေးရင်နိဗ္ဗာန်အခုဦးဇင်းတို့တွေအဲ့ဒီမရောက်ဘူးတဲ့အယက်ဒေတာကိုသွားခြင်းစိတ်မရှိဘူးရောက်လည်းမရောက်ဘူးဆိုတာဘာကြောင့်မရောက်တယ်လဲကိုနေတဲ့နေရာလေးကိုအမှန်အကန်နားမလဲတော့ဒါကိုကောင်းတယ်လို့ထင်နေတယ်ဒါကြောင့်ဒီနေရာကနေပြီးတော့ဟိုနေရာကိုကူးမသွားချင်ဒါကိုလွတ်အောင်ယုံမသွားချင်အဲ့တော့လွတ်အောင်ယုံရင်နဲ့စိတ်ပေါက်ဖို့လိုတယ်နော်တခါကြီးမိုက်မြအဲ့ဒါအင်မတန်ဘ ഹു တုတ္တရှိဖို့လိုအပ်တယ်အဲ့ဒီကိစ္စကလေ
အဲ့တော့လွတ်အောင်ယုံညင်တဲ့စိတ်ပေါက်ဖို့အတွက်တဲ့မြတ်စွာဘုရားကနီးပေးထားတယ်ရှစ်ချက်စဉ်းစားရမိမိရဲ့တန်တမှာဒီလွတ်အောင်ယုံညင်တဲ့စိတ်တွေအလိုလိုပေါ်လာအောင်အကြောင်းရှစ်ချက်ကိုစဉ်းစားပေးရအဲ့ဒီအကြောင်းရှစ်ချက်ကိုစဉ်းစားမယ်ဆိုရင်လွတ်အောင်ယုံညင်တဲ့စိတ်ဟာပေါ်ပေါက်လာမယ်အဲ့ဒါကိုအရင်အချင်းချုပ်ပြောပြမယ်ဒီကမကြီးတွေအိဋ္ဌိသေးသွားမှာနော်အကြောင်းဘယ်နှချက်ပြောလဲရှစ်ချက်အချင်းချုပ်ပဲပြောမယ်မွေးဖွားခြင်းအိုမင်းခြင်းနာကျင်ခြင်းသေဆုံးခြင်း၄ချက်ရှိသွားပြီနော်ဒါကိုအချင်းမပြောဘူးဒီ၄ချက်ကိုစဉ်းစားရင်လွတ်အောင်ယုံညင်တဲ့စိတ်သည်အလိုလိုထွက်တယ်ဒါကြောင့်သူ့ကိုတန်ဝေကဝတ္ထုလို့ဇာကသုံးတယ်၄မျိုးရှိသွားပြီနော်မွေးဖွားခြင်းရဲ့ဥမင်းခြင်းရဲ့နာကျင်ခြင်းရဲ့သေဆုံးခြင်းရဲ့အဲ့ဒီ၄ချက်ပြီးတော့ဘာလဲဆိုအပယ်လေးပုံအပယ်လေးပုံဒီမိမိနဲ့လုံးဝဆက်ဆက်နေတယ်လို့နားလေရနော်အေးပြီးတော့အတိတ်တန်တရားကိုယ့်ရဲ့ဖြတ်တန်းခဲ့ပြီးသားအတိတ်တန်တရားကိုပြန်စဉ်းစားလို့ရှိရင်တန်ဝေကဖြစ်တယ်ဆိုကြပါစို့ဗဒါစာရီတို့နော်သူသားတွေဘာတွေသေဆုံးလို့ငိုကြွေးနေတော့မြတ်စွာဘုရားကဘယ်လိုပြောတာလဲတသံတရားလုံးသားသမီးတေလို့မိဘတေလို့ငိုကြွေးခဲ့တဲ့မျက်ရည်ကိုစုထားလို့ရမယ်ဆိုရင်သမုဒ္ဒရာ၄စင်းတွေကရေထက်များတယ်လို့ပြောခဲ့တယ်အဲ့ဒါဘာကိုလှမ်းပြောတာလဲမင်းရဲ့အတိတ်တန်တရားဟာအခြေအနေဘလောက်ဆိုးခဲ့တယ်လဲဆိုတာကိုလှမ်းပြောတာအဲ့ဒါကိုမြင်ပြီးတော့တတိယသွားတာအဲ့တော့မိမိရဲ့အတိတ်ကိုပြန်ပြီးတော့သုံးသပ်တာဒီအကျိုးကျေးဇူးရှိတယ်နော်တခါကြီးမိုက်မြအေးအဲ့တော့အတိတ်တန်တရားခုနက၄ခုကပြီးခဲ့ပြီနော်ဇာတိဇရာဗျာတိမရဏနော်အခုပါလေအပယ်လေးကိုအတိတ်တန်တရားနောက်အနာဂတ်တန်တရားဒီတိုင်းပဲဆက်ပြီးတော့လက်ပတ်နေအောင်မယ်မျိုးစေ့ချလိုက်ရိတ်သိမ့်လိုက်မျိုးစေ့ချလိုက်ရိတ်သိမ့်လိုက်ဒီလိုသွားနေတယ်နော်တခါကြီးမိုက်မြမွေးဖွားလိုက်သေဆုံးလိုက်မွေးဖွားလိုက်သေဆုံးလိုက်ဘာမှအရင်မရအဖတ်မရဒီလိုသွားနေတာတကယ်တမ်းကနော်အဲ့ဒီကိစ္စကြီးဟာကိုညံနဲ့ဒီကိစ္စကိုလွတ်မချမချင်းဘလောက်လို့ပြောနိုင်မလားမပြောနိုင်ဘူးအဲ့ဒီအနာဂတ်ကိုလှမ်းမြော်ပြီးတော့အနာဂတ်တန်တရားဘလို့ဒုက္ခတွေတွေ့ရမယ်မသိဘူးလို့အတိတ်တုန်းကပြုခဲ့တဲ့ကံတွေကလည်းအဟောတိကံမဖြစ်သေးဘူးအတိတ်ကမျိုးစေ့တွေကမျိုးစေ့တွေကလည်းမပုတ်ကြီးနဲ့တလုံးရှိသေးတယ်ဟုတ်လားအခုလည်းပဲမျိုးစေ့တွေကဆက်ပြီးတော့ထုတ်တုံးရှိသေးတယ်အဲ့တော့အနာဂတ်မှာဘလောက်ကြာမလဲဆိုတာဘယ်သူသိနိုင်မလဲမသိနိုင်ဘူးအဲ့ဒီအနာဂတ်တန်တရားစဉ်းစားရင်လည်းတန်ဝေကရမယ်နောက်မိမိအာဟာရပရိယေတနာဒုက္ခရှာဖွေစားတော့နေရတဲ့ကိစ္စကိုစဉ်းစားရင်တန်ဝေကဖြစ်တယ်တဲ့ဟုတ်လားတခါကြီးမိုက်မြအေးမြတ်စွာဘုရားကပျော်ပြီးတော့ရှာရမယ်လို့မဆိုလိုဘူးအဲ့လိုမခိုင်းဘူးဟုတ်လားမဖြစ်လို့လုံနေရတာဝင်တို့ဝင်မိုးကြီးကိုမရွက်ချင်မဲနဲ့ရွက်နေရတဲ့အနေအထားမျိုးစဉ်းစားရတယ်ဟုတ်လားပြောပြီးတော့ရှားနေတယ်ဆိုရင်တော့အဲ့ဒါရှားပေအောင်တော့ပဲအမြဲတမ်းရှားနေရမယ်နော်ရှားတာကြိုက်တယ်ဆိုရင်လည်းရှားရုံပါပဲဟုတ်လားတခါကြီးမိုက်ပြရှားတာမကြိုက်ဘူးဆိုရင်လည်းမရှားရပါဘူးတကယ်တမ်းကလေဟုတ်လားအဲ့တော့အကြောင်းဘယ်နှချက်ပြောသွားလဲ၈ချက်နော်ဇာတိဇရာဗျာတိမရဏအပယ်လေးပုံအတိတ်တန်တရားအနာဂတ်တန်တရားရှားဖွေစားတော့နေရတဲ့ကိစ္စဒီ၈ချက်ကိုစဉ်းစားရင်သေချာပေါက်ရုံထွက်ခြင်းတဲ့စိတ်ပေါ်ကိုပေါ်တယ်အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့ကဉာဏ်ရှိတဲ့လူတွေဗျဒီဉာဏ်ကသူ့ဆုံးဖြတ်ချက်ချသွားတာအဲ့တော့ကိုကအချက်အလက်ကိုသာဉာဏ်လေးကိုထည့်ပေးနော်ဒကာကြီးမိုက်မြဆုံးဖြတ်ချက်ကိုဉာဏ်ကအလိုလိုချသွားတာဟုတ်လားအဲ့တော့ကိုကဘာလုပ်ရမလဲစဉ်းစားပြီးအဖြေမှန်ကိုဉာဏ်ကထုတ်သွားတာဟုတ်လားအေးအဲ့ဒီတည်းကအပယ်လေးပုံဆိုတာနဲ့ပတ်သက်ပြီးတော့ပြောချင်အခုယုံထွက်ဆိုတော့လူကကိုယ့်ဘဝဒီခန္ဓာလေးကတော့တော်တော်ဟုတ်နေတာကိုဗျကျမကြီးလည်းကောင်းနေသေးတယ်ဆိုတော့သိလည်းမသိချင်ပါဘူးဟုတ်လားဒီဘဝဒီခန္ဓာကယုံထွက်ဟဲ့ဆိုလို့ရှိရင်ဘယ်လိုမှသိခံစားလို့မရပါဘူးဟင်ဒီကမကြီးတွေခံစားလို့ရလားအဲ့ဒီစကားကိုအဲ့တော့ကိုယ့်ဘဝကိုယ့်အခြေအနေဒီဘဝဒီခန္ဓာလေးနဲ့မြင်နေမယ်အနေအထားမျိုးမဟုတ်ဘူးခွေးမျိုးစေ့ဝက်မျိုးစေ့ဒါဥစဉ်ကရင်းတီးပြောတာနော်စဉ်းစားသိခြင်းလို့သိလားအဲ့ဒီအပယ်မျိုးစေ့တွေအကုန်လုံးရှိနေတယ်အဲ့တော့တခါဥစဉ်ကစဉ်းစားကြည့်တယ်ခွေးဟာခွေးစိတ်နဲ့ခွေးကိုမို့လို့တာတော်သေးတာနော်လူစိတ်နဲ့ခွေးကိုဆိုရင်ဘယ်နဲ့များလှုပ်လို့ဟင်တခါကြီးမိုက်မြအဲ့ဒါကိုကခွေးဝင်ဖြစ်ကြည့်လိုက်ဝက်ဝင်ဖြစ်ကြည့်လိုက်ဘလောက်စိတ်ပြက်เสียကောင်းဒါပေမဲ့ခွေးကလည်းခွေးစိတ်နဲ့ခွေးကိုဆိုတော့ခွေးကလည်းခွေးဘဝမှာခွေးပြောနေတာပဲလေဝက်ကလည်းဝက်ဘဝမှာဝက်ပြောနေတာပဲလေတကယ်လို့ဒုစိတ်နဲ့ဝက်ကိုဆိုလို့ရှိရင်တန်တရားကိုကြီးငွေပြီးတော့သုံးတရားအကျိုးထူးเสียတောင်ရှိဟုတ်လားတကယ်ကြီးမိုက်မြအေးဆိုလိုတာကဒီအပယ်လေးပုံအပယ်ရဲ့ဘဝကိုဝင်စားပြီးတော့ကြည်စမ်းမှာစိတ်နဲ့ဒါကိုပြောကျင်တာဥစဉ်ကဟုတ်လား
အဲ့တော့တစ်ချိန်ချိန်မှာဝင်စားမကြည့်လဲဖြစ်သွားနိုင်တဲ့အနေအထားရှိတယ်နော်ဒါပေးတတ်တို့ကိုဦးဇင်းတို့ကနှိမ့်ချပြောနေတာမဟုတ်ဘူးပဂရိအခြေအနေကိုပြောနေတာအဲ့တော့ဆိုလိုတာကယုံထွက်ခြင်းသည်ပထမဘာကနေယုံထွက်ရမှာလို့မေးရင်အပေတန်တရားကနေယုံထွက်ရလူဘဝဆိုတာကယုံဖို့အခြေအနေကောင်းတယ်လူဘဝကိုဆိုးတယ်လို့ပြောလို့သိမရဘူးနော်အေးသစ္စာတရားအနေနဲ့ပြောရင်တော့ဒုက္ခသစ္စာမှန်တာပေါ့နော်အေးသို့တော့နိဗ္ဗာန်ရအောင်လုပ်ပိုင်ခွင့်ရှိတဲ့အတွက်ကြောင့်လူဘဝကအင်မတန်ဖို့တန်တယ်လေဟုတ်လားအေးတန်တရားထဲမှာတကယ်ဆင်းရဲတယ်ဆိုတာကဘယ်နေရာတွေကဆင်းရဲတာလဲအပေလေးပုံမှာဆင်းရဲတာဒုက္ခလို့ပြောနေတာအဲ့ဒါကိုပြောမှတကယ်စစ်မှန်တဲ့ဒုက္ခဒါကြောင့်မြတ်စွာဘုရားကအတုမရှိတဲ့ယောဂခေယယောဂတို့ရဲ့ကုံရနိဗ္ဗာန်ကိုရဖို့အနှောင့်အယှက်ပြုတဲ့နေရာမှာဒီတိရစ္ဆာန်ဘုံလောက်အပယ်လေးဘုံလောက်အနှောင့်အယှက်ပြုတာမရှိဘူးလို့ဒီလိုပြောတယ်ဆိုလိုတာကမိမိတို့တရားထိုင်တိုင်းကုသိုလ်ကောင်းမှုလုပ်တိုင်းငါအပယ်တန်တရားကလွတ်ဖို့အရေးကြီးတယ်ဒီကိစ္စလေးဒီစဉ်းစားချက်လေးကိုစဉ်းစားသိခြင်းလို့ဦးဇင်းကပြောနေဟုတ်လားအပယ်ဒုက္ခဆိုတာအင်မတန်ကြီးတယ်သူကသူကြီးနေတာကိုနဲ့ဘာဆိုင်တယ်လဲဆိုတဲ့စိတ်မျိုးဒကာဓမ္မတို့ဦးဇင်းတို့စဉ်းစားလို့မရသေးဘူးဆိုင်နေတယ်နော်ဆိုင်နေတော့ဒါကြောင့်တော်မျိုးစလို့ကြီးကဘယ်လိုပြောတော့အိုရအောင်မယ်နာရအောင်မယ်သေရအောင်မယ်နောက်ဘဝဆိုတာအပေလေးပုံလည်းရှိနေသေးတယ်ဒါကြောင့်တတိထားလို့မပြောဘူးလားပြောတယ်ငရဲရှိတယ်ဒိဋ္ဌံရှိတယ်ပြိတ္တာရှိတယ်သေရအောင်မယ်တတိထားတဲ့ပြောသွားတယ်ဒါဆရာတော်ကြီးကသူ့ဘဝသူ့အမြင်ကိုအနှစ်ထုတ်ပြီးတော့ပြောသွားတာဟုတ်လားအဲ့တော့အပေလေးပုံကကိုယ်နဲ့မဆိုင်ပါဘူးလို့ပြုံးနိုင်တဲ့အခြေအနေဒကာဓမ္မတို့ဦးဇင်းတို့မှာမရှိဘူးဒါလွတ်အောင်ရုံးဆိုတဲ့စကားလေးကိုလေးနဲ့အောင်ဦးဇင်းကပြောနေတာဦးဇင်းတို့တန်ရုပ်ပါဠိတော်မှာလေလက္ခဏာတန်ရုပ်ဆိုတာရှိတယ်အဲ့ဒီမှာဘာလေးပြောတာတုံးဆိုတာနည်းနည်းလေးပြောပြတယ်အခါတစ်ပါးဦးဇင်းတို့မြတ်စွာဘုရားရာဇဂုံမြို့မှာဟိုဘုရားဖြစ်ပြီးကစားဝါဆိုတော့လေမြတ်စွာဘုရားမှာအင်မတန်ကြီးကျယ်တဲ့တကူနဲ့ပြည့်စုံတဲ့ယဟန္တာကြီးတွေအများကြီးရှိတယ်အဲ့ဒီမှာရှင်မမောက္ကလန်ရဲ့ရှင်လက္ခဏာရဲ့ဒီရာဇဂုံမြို့ဘေးမှာရှိတဲ့ဂိဇဂုတ်တောင်ပေါ်မှာသတင်းသုံးကြတာအဲ့ဒီလိုသတင်းသုံးရင်းနဲ့တနေ့တော့ဆုံးခံကြွလာကြဆုံးခံကြွပြီးတော့တောင်ပေါ်ကဆင်းလာတော့ရှင်မမောက္ကလန်ကိုရောမြတ်ကြီးကပြုံးနေတဲ့လေထဲကိုကြည့်ပြီးတော့ပြုံးတဲ့အခါကျတော့ရှင်လက္ခဏာကမြင်တယ်ဘာမှလည်းမသိဘူးဘာမြင်ရလို့လည်းမသိဘူးသူကဘာမှမမြင်ရဘူးအဲ့ဒါနဲ့ရှင်ဘုရားဘာကြောင့်ပြုံးလို့အခုမမေးသေးနဲ့အိုးဘုရားရှေ့ရောက်ပြီးလူစုံတက်ဆုံပြီးဆိုမှမေးအဲ့ဒီမှာဆုံးခံသွားဆုံးဖုံးပေးပြီးတော့မြတ်စွာဘုရားဒီကိုသွားပြီးတော့ကြောကြတယ်အဲ့ဒီမှာတန်ခါပေးတဲ့ဒီအကုန်စုံတဲ့အချိန်ကြမှာအရှင်လက္ခဏာကမေးတယ်အရှင်ဘုရားဂိဇဂုတ်တောင်ပေါ်ကဆင်းတော့ကအရှင်ဘုရားပြုံးတယ်အဲ့ဒါဘုရားရှိကြမှာမေးဆိုလို့တပည့်တော်အခုမေးတယ်ရှင်ဘုရားဘာလို့ပြုံးလို့အဲ့ဒီမှာရှင်မမောက္ကလန်ကပြောပြတယ်အဲ့ဒီငါဂိဇဂုတ်တောင်ပေါ်ကတို့နှစ်ယောက်ဆင်းလာတဲ့အခါလေထဲမှာတဲ့အယိုးကြီးပဲရှိတယ်အထဲထဲမှာကလေးစားအပြည့်ရှိတယ်အဲ့ဒီပြိတ္တာတဲ့ကောင်ကလေထဲမှာပြန်နေတယ်ပေါ့တဏ္ဍကိစ္စမဟုတ်ဘူးတော့တခါကြီးမိုင်မြအေးအဲ့ဒါကြီးတွေလင်းလာတွေကအဲ့ဒီအယိုးကြားတွေကနေပြီးတော့အဲ့ဒီအသေးနှလုံးတွေဥတွေကိုထိုးတယ်တဲ့အဲ့ဒီမှာအဲ့ဒီပြိတ္တာဟာနာကျင်လွန်းလို့អော်တယ်တဲ့အဲ့ဒါကိုလည်းပဲသူကြားတယ်တဲ့ရှင်မမောက္ကလန်ဆိုတာဘုရားပြီးရင်တကူအကြီးဆုံးအရှင်လက္ခဏာယဟန္တာမမြင်ရဘူးတခါကြီးမိုင်မြနော်အရှင်လက္ခဏာမမြင်ရဘူးဘယ်သူမြင်ရလဲရှင်မမောက္ကလန်မြင်ရတယ်အဲ့တော့ရှင်မမောက္ကလန်ကကြည့်ပြီးတော့အင်မတန်လဲသနာတယ်ဩဒီလိုယုံ nant ရှိတဲ့တတ္တဝါဆိုတာလောကကြီးမှာရှိနေသေးပါလားအံ့ဩစရာကောင်းလိုက်တာနော်တခါကြီးမိုက်မြဒီလိုတတ္တဝါဆိုတာလေလောကကြီးမှာရှိနေသေးပါလားတခါမှတော့ဦးဇင်းတို့ဘာမှမြင်ရဘူးနော်လောကကြီးဆိုတာအင်မတန်ကျယ်တယ်အင်မတန်နဲ့ဆိုင်နေဟုတ်လားအေးအဲ့ဒီမှာသူဆက်ပြီးတော့စဉ်းစားတာလေးကိုဦးဇင်းကသဘောကျတယ်ဘာလဲဆိုတော့ငါမှာအဲ့ဒီလိုဖြစ်နိုင်တဲ့အခြေအနေမျိုးလုံးဝမရှိတော့ဘူးအဲ့ဒီမှာသူ့မှာရှိထားတဲ့အရည်အသွေးကိုသူပြန်စဉ်းစားပြီးတော့စိတ်ထဲမှာပီတိဖြစ်တယ်တဲ့ဟိုပြိတ္တာကိုမတနာလို့ပီတိဖြစ်တာမဟုတ်ဘူးနော်သူ့မှာအဲ့ဒီသဘောမျိုးတွေမရှိတော့တဲ့အတွက်ကြောင့်ဝန်းတာလို့သူပြုံးရနေတာကဲခင်ဗျားတို့ကျတော့အဲ့ဒါလိုပြုံးနိုင်လားမပြုံးနိုင်ဘူးဟုတ်လားအခွေတွေဝက်တွေမြင်တယ်ဒါတူပဲမှတ်တမဲ့သွားနေကြတာပဲမြတ်စွာဘုရားကတော့သတိပေးတယ်အစစရရသတိပေးတယ်သိပြီးတော့နှိမ့်ကြတဲ့အစင်တန်းနှိမ့်တဲ့တတ္တဝါကိုတွေ့ရင်စဉ်းစားရမယ်တဲ့ဘလို့စဉ်းစားရမလဲငါတစ်ချိန်လုံးကဒါမျိုးဖြစ်ခဲ့ဘူးလေလို့စဉ်းစားရမယ်တဲ့နောက်တစ်ခါမှကြီးရသိပြီးတော့အစင်တန်းမြင့်တဲ့ကြီးကျယ်တဲ့တတ္တဝါကိုမြင်ရင်လည်းစဉ်းစားရမယ်ငါတစ်ချိန်လုံးကဒါမျိုးဖြစ်ခဲ့ဘူးလေလို့စဉ်းစားရမယ်ဆိုလိုတာကဘာလို့အထင်ကြီးခြင်းအထင်သေးခြင်းဆိုတာကိုနည်းအောင်မြတ်စွာဘုရားကပြောပြဟုတ်လားအေးအခုရှင်မမောက္ကလန်ကိုရောမြတ်ကြီးကဗါတဲ့တော့
Ngama dihamu pisi dada music dada diri nyinwan muri pama mesirobu dadang nga bawa toro kaum tua bi so tu piona eri lo pioro nyaswa pyaga main pelin mawa ni chitaru nga ye debe ri ha nyan amyin ne pi sung pi do ne ja ba be swa ma pyau bong ne ti ti ja ja ai lo pyo le no tkai mai nya eri pitta ko de nga body pin ne shwe pelin auk ma nga phaya phit kare ka sa pi do myin le de nyaswa pyaga da be nga basu ko ma ma pyoဘာဖြစ်လို့လဲဆိုတော့မမြင်တဲ့တတ္တဝါတွေကမယုံလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့လက်ကားဆောင်ပြောနေတယ်ဆိုလို့ရှိရင်အဲ့ဒီလူမှာဘာဖြစ်မလဲအကုသိုလ်ဖြစ်မယ်အဲ့ဒီလိုအပြစ်ဖြစ်မှာဆိုလို့လုံလောက်တဲ့သက်သေကိုလည်းမရသေးလို့မြတ်စွာဘုရားကမပြောတာဒါလေးတွေလည်းနီးယူစရာပဲเนาะတခါကြီးမိုင်မြတ်တစုံတစ်ခုဟာတခါတလေကိုတယောက်တည်းသိတယ်သက်သေကမရှိဘူးသွားမပြောနဲ့เนาะအခုမြတ်စွာဘုရားဒီလိုပြောနေတယ်เนาะတခါကြီးမိုင်မြတ်ဘာမရှိလို့မပြောတာလဲသက်သေမရှိလို့မပြောတာတဲ့အခုသက်သေရှိတဲ့အတွက်ကြောင့်ဆိုမြတ်စွာဘုရားကပြောပြဟုတ်တယ်အဲ့ဒီတတ္တဝါဒီတစ်ချိန်လုံးကဒီရာဇဂုံမြို့မှာပဲနွားတက်ပြီးတော့အသက်မွေးခဲ့တဲ့တတ္တဝါဖြစ်ခဲ့ဘူးတယ်လို့အဲ့ဒီမှာမြတ်စွာဘုရားကပြောပြအဲ့တော့ဦးဇင်းတို့ပြောလို့ရင်းကရှင်မဟာမောက္ကလံပြုံးတဲ့ပြုံးခြင်းမျိုးတရားဓမ္မတို့ဦးဇင်းတို့တွေမပြုံးနိုင်သေးပါဘူးဒီအခြေအနေမျိုးဟာကိုယ်နဲ့လုံးဝဆက်ဆက်နေတယ်ဟုတ်ရဲ့လားအဲ့ဒါကိုကစဉ်းစားပြီးတော့ယုံတဲ့နဲ့ယုံတဲ့နဲ့ယုံလို့ရတဲ့ဘဝလေးမျိုးယုံတဲ့နဲ့လို့ပြောတာတကယ်လို့အပေဘဝရောက်တော့မှအပေဘဝကြီးကစိတ်ဆုပ်ဆက်ဆုပ်เสียပါဆိုလို့ယုံမယ်ဆိုရင်ယုံလို့ဖြစ်ပါမလားမဖြစ်ဘူးအပေဘဝကတတ္တဝါတွေဟာအပေဘဝလွတ်အောင်ယုံနိုင်မှာမလားမယုံနိုင်ဘူးလူဖြစ်မှယုံနိုင်တယ်နတ်ဖြစ်မှယုံနိုင်တယ်ခုတရားဓမ္မတို့ဦးဇင်းတို့တွေဟာယုံနိုင်တဲ့အခြေအနေမျိုးယုံတဲ့နဲ့လို့ပြောတာဒါကြောင့်ဦးဇင်းတို့အဲ့ဒီလက္ခဏာတန်ရုပ်ကိုဖတ်ကြည့်လို့ရှိရင်အင်မတန်လည်းတန်ဝေငါရစရာကောင်းတယ်အမျိုးမျိုးပဲအဲ့ဒီမှာတိတ်တာတွေအကြောင်းပြောထားတယ်နတ်ကတော်ပြိတ္တာတော်မှာကြံ့ကြံ့ဖန်ဖန်တွေ့ရသေးတယ်နောက်တခါကြီးတက္ကမကြီးများနတ်ဝင်တွေဟာတဲ့မှားယွင်းတဲ့မိစ္ဆာအယူတွေကိုလူလောကမှာဖြန့်ချီတဲ့အတွက်ကြောင့်တဲ့အဲ့ဒီမှာပြိတ္တာဖြစ်နေတယ်နော်အဲ့ဒီမှာသင်္ကန်းတွေကလည်းမီးတွေပြောင်ပြောင်တောက်ပြီးတော့သပိတ်တွေကလည်းမီးတွေပြောင်ပြောင်တောက်ပြီးတော့ဟုတ်လားကျောင်းတွေကလည်းမီးတွေပြောင်ပြောင်တောက်ပြီးတော့ဖြစ်နေတဲ့ယဟန်ပြိတ္တာယဟန်မပြိတ္တာတွေလည်းမြင်နေတဲ့မဖြစ်တာသာသနာတော်ကိုအမိပြုပြီးတော့နစ်မွန်းသွားတာနော်တခါကြီးမိုက်မြအမသာသနာအမိပြုပြီးတော့မနစ်မွန်းမှုလည်းမထင်နဲ့နော်ဒီတခါကြီးမိုက်မြဉာဏ်ရှိတယ်နော်ဒီသာသနာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့အကုသိုလ်တွေအကြီးအကျယ်ဖြစ်ပြီးတော့နစ်သွားကြတဲ့တတ္တဝါတွေအများကြီးရှိတယ်နော်ဒါကြောင့်ရွှေကျင်တော်ဘုရားကြီးစကားတွေကစက်မိကုန်ပြီးရွတ်ပြမယ်ဗျာလက်စနဲ့နော်မတုကုံမန္တုံနေသာယမတုကုံမံပြားဤဥကိုတုံနေသာယမကောင်းသဖြင့်အမိပြု၍ပါဏကပူကောင်မွှားကောင်လေးတို့သည်အနတ္တကျွမဲ့ပျက်စီးခြင်းသို့ယံတိရောက်ကြကုန်မည်ပြားရည်ဦးကြီးကိုမကောင်းသဖြင့်အမိပြုပြီးတော့ဒီခြာပုံလေးတွေပေါ်ရစိတ်လေးတွေချင်းကောင်လေးတွေဟာနစ်ပြီးတော့သေတယ်ဒါမျက်စိနဲ့မြင်နေတယ်နော်အေးဧဝံဤအတုသာသနံသာသနာတော်မြတ်ကိုနေတယအမိပြုပြီးတော့ဒုဇနာအရှက်မဲ့တဲ့လူမိုက်တို့သည်အနတ္တအကျိုးမဲ့ပျက်စီးခြင်းသို့ယံတိရောက်ကြကုန်မည်အဲ့ဒါလိုပဲတဲ့အင်မတန်မြင့်မြတ်စင်ကြယ်တဲ့သာသနာကြီးကိုအမိပြုပြီးတော့မကောင်းတဲ့ကျုံမာတဲ့အရှက်မရှိတဲ့လူတွေဟာနှင်မွန်းသွားကြတယ်တဲ့ဆိုလိုတာကပါလေပြိတ္တာဘဝကိုပြောရင်းနဲ့စကားကစက်မိသွားတာနော်မကြည်ရွယ်ပါဘူးဟုတ်လားတခါကြီးမိုက်မြအေးဒါကြောင့်ရှင်မမောက္ကလံပြုံးတဲ့ပြုံးကြီးမျိုးတို့မပြုံးနိုင်သေးဘူးဆိုတာလေးကိုပဲနားထဲမှာပဲ့တင်ထက်စေချင်တာဥစဉ်ကဟုတ်ရဲ့လားဒါကြောင့်ယုံလို့ရနိုင်တဲ့အခြေအနေမှာယုံရမယ်ဆိုကြပါစို့မိမိအာနာပါနကိုရှုမှတ်နေတယ်ဓမ္မဘုခန္ဓာကိုထင်ရှားရကိုရုပ်ပိုင်းပဲဖြစ်စေစိတ်ပိုင်းပဲဖြစ်စေဝေဒနာပိုင်းပဲဖြစ်စေရှုမှတ်နေတယ်သတိထားနေတယ်ဂရုစိုက်နေတဲ့အချိန်မှာတက္ကာယဒိဋ္ဌိကိုပယ်နေတာပဲမဟုတ်လားအဲ့ဒီအချိန်မှာအဲ့ဒါအပေကလွတ်အောင်ယုံနေတာအပေကိုပို့တယ်ဆိုတာအဲ့ဒီတက္ကာယဒိဋ္ဌိကပို့တာတက္ကာယဒိဋ္ဌိမရှိတော့ဘူးဆိုရင်လောဘကြီးခြင်းတော့ကြီးပဲစေအပေမရောက်ဘူးဟင်တက္ကာယမိုင်းမြအပေပို့တယ်ဆိုတာလောဘကပို့တာလားတက္ကာယဒိဋ္ဌိကပို့တာလားလောဘကြီးတက်တက်ကအပေကိုလုံးဝမပို့နိုင်ဝိတာခာခုနှစ်နှစ်သမီးကသောတာပန်ဖြစ်တယ်အိမ်တော်သားမွေးဘဝနဲ့စီးပွားတွေရှာသွားတာလောဘရှိလို့ကိုအဲ့ဒီဝိတာခအပေကြသလားဝိတာခရဲ့လောဘဒီဝိတာခကိုအပေမကြစေနိုင်ဘာကြောင့်လဲဝိတာခရဲ့လောဘဒီတက္ကာယဒိဋ္ဌိနဲ့မပေါင်းရဟုတ်ရဲ့လားဒါကြောင့်အပေကိုဘယ်သူချသလဲလို့မေးရင်တက္ကာယဒိဋ္ဌိကချအဲ့တော့ဒကာဓမ္မတို့ဦးဇင်းတို့တွေအတွက်ပထမအရေးအကြီးဆုံးကြောက်စရာအကောင်းဆုံးရန်သူတွေတက္ကာယဒိဋ္ဌိလောဘလည်းမဟုတ်ဘူးဒေါသလည်းမဟုတ်ဘူးမာနလည်းမဟုတ်ဘူး
အဲ့ဒါတွေကိုအရင်ပယ်လို့လည်းမရကိလေသာကိုပယ်တဲ့နေရာမှာတက္ကာယဒိဋ္ဌိကိုအရင်ပယ်ရတယ်သူအဆိုးဆုံးပဲလို့ဒီလိုပြောတာဒါကြောင့်မိမိတို့တရားရှုမှတ်နေတဲ့အချိန်မှာတက္ကာယဒိဋ္ဌိကိုပါနိုင်အောင်ပါနိုင်နေမြပါအောင်တို့ရရောက်တယ်အပေတန်တရားကနေတလန်းပြီးတလန်းထွက်နေတယ်လို့ဆိုရတယ်ဒါကြောင့်မလုပ်သင့်ဘူးလားလုပ်သင့်နေနော်အဲ့တော့ဦးသိန်းတို့တွေလွတ်အောင်ယုံဆိုတဲ့ကိစ္စမှာအဲ့ဒါလို့ကြည်ကြည်ပြန့်ပြန့်နားလေရနောက်တစ်ဆင့်နားလေစရာလေးကညင်နွမ်းမှုကနေစင်ကြယ်မှုစီကိုယုံလို့ပြောတာခုတက္ကသမားတို့ဦးဇင်းတို့တွေကုထုရှင်ဆိုတော့စိတ်ဟာညင်နွမ်းမှုတွေထဲမှာမပျော်ဘူးလားပျော်တယ်အဲ့ဒီလိုညင်နွမ်းမှုတွေပြောနေတာကိုကိုယ်စိတ်ကိုထိမ့်သိမ်းပြီးတော့စင်ကြယ်တဲ့ဘက်ကိုရောက်အောင်သွားမယ်ဆိုရင်လည်းသွားလို့မရဘူးလားရတယ်အဲ့ဒီလိုသွားလိုက်တယ်ဆိုလို့ရှိရင်ညင်နွမ်းမှုကနေစင်ကြယ်မှုကိုကိုယုံခံသွားတယ်ပူလောင်မှုကနေအေးချမ်းမှုဘက်ကိုယုံလို့ပြောတာခုတက္ကသမားတို့ဦးဇင်းတို့တွေအမြဲတမ်းစိတ်တည်ပူလောင်မှုရှိနေတယ်နော်တက္ကကြီးမိုက်ကြီးအဲ့ဒီပူတာကိုကိုယ်တိုင်အေးအောင်လုပ်တဲ့နေသာသနာတော်ကိုအမိပြုပြီးတော့ရထားတယ်လူတိုင်းမှာရှိတယ်အေးအောင်လုပ်တဲ့နေရှိတယ်လုပ်တာမလုပ်တာကတခဏနော်အေးအဲ့ဒီလိုအေးအောင်လုပ်တဲ့နေနဲ့အေးအောင်လုပ်လိုက်တယ်ဆိုရင်အပူကနေအေးကိုကူးမြောက်ဖို့ရုန်းကန်နေတယ်အရှုပ်ကနေအရှင်းကိုကူးလို့ပြောတာခုတက္ကသမားတို့ဦးဇင်းတို့တွေအမြဲတမ်းရှုပ်နေတယ်ဟုတ်လားအေးအဲ့ဒီအရှုပ်နယ်ကနေအရှင်းနယ်ရောက်သွားအောင်ကူးသွားလို့ရတယ်အဲ့တော့နေတိုင်းကိုကရုန်းကန်တဲ့နေရာမှာဒီလိုလွတ်မြောက်ဖို့ရုန်းကန်မှုကသာနဲ့တန်ဖို့ရှိနော်လဲဖို့ယုံတယ်ဆိုတဲ့ကိစ္စကဘာမှမထူးဆန်းဘူးဒါကြောင့်လုံလဝရိယဆိုတဲ့နေရာမှာလည်းပဲလုံလဝရိယအမျိုးမျိုးရှိတယ်နော်တခါကြီးမိုက်တယ်ဒါကြောင့်မြတ်စွာဘုရားကကုသိုလ်ဖြစ်တဲ့ဝရိယဆိုတာဘယ်လိုဟာမျိုးတော့မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ဖြစ်ပြီးသားအကုသိုလ်တွေပယ်နိုင်အောင်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဖြစ်ပြီးသားကုသိုလ်တွေတိုးပွားလာအောင်ဒီလိုရည်ရွယ်ချက်နဲ့လုပ်တဲ့ဝိရိယသေးတာလည်းတမ္ပပဒံထိုက်တဲ့ဝိရိယဟုတ်လားဒါကြောင့်အမြဲတမ်းစဉ်းစားတဲ့ငါသည်ယုံမယ်ညင်နွမ်းမှုကနေစင်ကြယ်မှုတွေကိုယုံမယ်ပူလောင်မှုကနေအေးချမ်းမှုတွေရောက်အောင်ယုံမယ်ရှုပ်နေတာတွေတဲကနေရှင်းတဲ့နေရာရောက်အောင်ယုံမယ်ပြမကတော့အကုန်ရှုပ်နေတာပဲပြမကတွေလိုက်ရှင်းလို့မရဘူးဟင်ဒီကမာကြီးများအပြင်ကိုရှင်းမယ်လို့တော့ဘယ်တော့မှစိတ်ကူးမထည့်နဲ့မရဘူးနော်အပြင်ကဘယ်လိုနေနေကိုယ့်ရဲ့အတွင်းတဏ္ဍာကအမြင်ရှုပ်ရင်ရှုပ်နေတာပဲအမြင်ရှင်းရင်ရှင်းနေတာရှုပ်နေတာတွေတော့ရှုပ်နေတာတွေဂျားထဲမှာနေတော့နေနေတာပဲသို့တော့အဲ့ဒါတွေကိုကိုကအမြင်လေးရှင်းပြီးတော့ဒါကသာသနာတော်ကိုအမိပြုပြီးတော့ဒီနီးကရနိုင်တယ်နော်တခါကြီးမိုက်ကြီးအဲ့ဒါလို့အမြင်ကိုရှင်းအောင်လုပ်နိုင်လို့ရှိရင်ဒါရှင်းနေတာပဲသူကသူရှင်းနေတာတကယ်တမ်းကလောကဘဝဆိုတာကဖြစ်ပြက်ပဲရှိတယ်နော်တခါကြီးမိုက်များလူတွေသိရနော်ဒီလူတွေသိရနော်ဘဝကရိုးရိုးလေးသွားနေတယ်ဖြစ်เสียအကြောင်းရှိတယ်ဖြစ်တယ်ဖြစ်เสียအကြောင်းကုန်နေပြတ်သွားတယ်ဖြစ်เสียအကြောင်းတွေကရှိတော့ဆက်ဖြစ်နေတယ်ဒီတိုင်းသွားနေတယ်အဲ့ဒါကိုပဲကိုကရှစ်เสียလို့ထင်တယ်မုံเสียလို့ထင်တယ်အမျိုးမျိုးပေါ့ဗျာဆက်စုပ်เสียလို့ထင်တယ်မျက်နှိုးเสียလို့ထင်တယ်ကိုယ့်ရဲ့အထင်တွေကပဲရှုပ်ထွေးပွေလိနေတာပဲမို့လားအဲ့တော့ပြင်ဘက်ကရှုပ်တာကအရေးမကြီးဘူးဘယ်ကရှုပ်နေတာအရေးကြီးတာအတွင်းကရှုပ်နေတာကအရေးကြီးတာဒါကြောင့်ရှုပ်တဲ့နေရာကနေရှင်းတဲ့နေရာရောက်အောင်ယုံရမယ်ယုံဆိုတဲ့စကားလေးထဲမှာဝရိယပြတ်ထန်းနေတယ်ဟုတ်လားမပြတ်ထန်းနေတော့ဝရိယပြတ်ထန်းနေတယ်အဲ့တော့တရားဓမ္မတို့ဦးဇင်းတို့တွေမှာဒီတရားသည်ချမ်းသာကိုပေးတယ်လို့တရားတရားလည်းရှိရနော်ဒီလူတွေမှာရှိတယ်နော်အေးဒါပေမဲ့ဝရိယနည်းတဲ့အခါကျတော့ထိုက်တဲ့အကျိုးကျေးဇူးကိုမခံစားရဘူးဟုတ်ရလားဒါကြောင့်ဝရိယလိုတယ်နော်ဝရိယနဲ့ပြင်းပြင်းထန်ထန်ကြိုးစားလို့ရှိရင်စိတ်နှလုံးရဲ့အေးချမ်းမှုကိုရနိုင်တယ်လို့မြတ်စွာဘုရားကပြောတယ်ဝရိယနဲ့ကြိုးစားလို့တော့နည်းနည်းမှန်းတယ်လို့တော့ရှိမယ်ပေါ့နော်သို့တော့ပြီးရင်စိတ်နှလုံးရဲ့အေးချမ်းမှုကိုအဲ့ဒီနည်းနဲ့ပဲရနိုင်ယောဂဝိဇာယတိပုရိအာယောဂပုရိသင်္ခယောကြိုးစားအားထုတ်ခြင်းဖြင့်ဉာဏ်ပညာတွေဟာဖြစ်နိုင်တယ်ဒီလိုပြောတယ်ဦးဇင်းတို့မြတ်စွာဘုရားလက်ထက်ကယဟန်တော်တစ်ပါးရှိတယ်မြတ်စွာဘုရားကြီးကကမ္မထမ်းယူပြီးတော့အပြတ်သက်အားထုတ်မယ်ဆိုပြီးတော့တောထဲကိုဝင်သွားတာတောရဆောက်တည်ပြီးတော့နေတာဝါတွင်3 လပတ်လုံးသူအားထုတ်တယ်ကမ္မထမ်းနမိတ်ကလေးတောင်သူ့မှာမထင်ဘူးလို့ဆိုတယ်အဲ့ဒါနဲ့သူဘာဖြစ်တော့စိတ်ထက်တည်ကြဒီဘဝမှာတော့ငါဒီကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်ဟုတ်မှမတူဘူးအဲ့ဒီတော့နောက်ဘဝတွေကြာမှကျွတ်တန်းဝင်မဲ့လူနဲ့တူပါရဲ့ဒါကြောင့်ပါရမီကုသိုလ်သာစုဆောင်းပြီးတော့ငါတော်တယ်လို့တက်တာတယ်လို့ပဲနေပဲဆိုပြီးတော့အကြောင်းတော်ကိုပြန်လာအဲ့ဒီမှာသူပြန်လာတဲ့ရည်ရွယ်ချက်ကိုလည်းယဟန်တွေကသိတဲ့အခါကျတော့မြတ်စွာဘုရားကိုသွားပြီးတော့လျှောက်တယ်အဲ့ဒီမှာမြတ်စွာဘုရားအဲ့ဒီယဟန်ကိုခေါ်တယ်ချစ်သားသင်လုံလဝရိယကိုလျှော့ပြီးတော့ပြန်လာတယ်ဆိုတာဟုတ်သလားမှန်လားပါဗျာဟုတ်ကြောင်း
အဲ့ဒီမှာမြတ်စွာဘုရားကသူ့ကိုကဲ့ရဲ့တယ်ငါရဲ့သာသနာတော်ကြီးမှာတဲ့သီလရှိသူပညာရှိသူတည်ကြည်သူအလိုနည်းသူအစရှိသဖြင့်နာမည်ကောင်းတွေကိုယူနေတဲ့လူတွေရဲ့ကြားထဲမှာသင်ကဘယ်နဲ့ကြောင့်ပြင်းကြီးသူဆိုတဲ့နာမည်ဆိုးကြီးကိုယူရတာလေတဲ့မြတ်စွာဘုရားပြောပုံလေးကိုသဘောကျလို့ဒါလေးကိုဦးဇင်းကပြောပြတယ်သိလားနာမည်ဆိုးကြီးကိုဘယ်သူကပေးတာဟာကိုပေးတာအဖေမေမဲ့ထားတဲ့နာမည်ဆိုတာခေါ်လို့ရယုံတော့အသုံးကျတာနော်တခါကြီးမိုက်များလူတိုင်းမှာကိုယ့်ကိုမှဲ့ထားတဲ့နာမည်တွေအသီးသီးရှိတခါကြီးမိုက်သူများကနာမည်မမှဲ့ဘူးလားမှဲ့ဘူးတာပေါ့အဲ့လူကြီးကတအားလောဘကြီးတဲ့လူအဲ့လူကြီးကိုဘယ်လိုနာမည်မှဲ့တာလဲလောဘကြီးတဲ့လူလို့မှဲ့လိုက်တာဟုတ်တယ်မဟုတ်လားဒီလူကတအားဒေါသကြီးတဲ့လူဟာဒီလူကတော့တိတ်ပြီးတော့ကောက်ချစ်တဲ့လူဟုတ်လားဒါမှမဟုတ်ဒီလူကတော့တိတ်ပြီးတော့ရိုးသားဖြောင့်မတ်တဲ့လူတော်တဲ့လူနာမည်တွေဟာလူတွေရဲ့စိတ်ထဲမှာအသီးသီးရှိမနေဘူးလားရှိနေတယ်အဲ့ဒါကိုရည်ရွယ်ပြောတာမြတ်စွာဘုရားကဟုတ်လားအဲ့တော့ဒီမှာသူတော်ကောင်းတွေဟာအသီးသီးနာမည်ကောင်းတွေကိုယူနေတဲ့နေရာမှာသင်ကဘယ်နဲ့ကြောင့်လုံလဝရိယကိုရှပြီးတော့ဝရိယနည်းသူဆိုတဲ့နာမည်ကြီးကိုယူလိုက်ရတာတော့လို့မြတ်စွာဘုရားကမေးပြီးတော့တစ်ချိန်လုံးကသင်ကိုအကြောင်းပြုပြီးတော့တတ္တဝါတွေဟာအေးချမ်းမှုရဘူးတဲ့အဲ့ဒီမှာသူ့ရဲ့လုံလဝရိယလေးကိုထက်သန်လာအောင်မြတ်စွာဘုရားကစကားဏိဒံလေးကြောင်းပေးလိုက်တာအဲ့ဒီမှာယဟန်တော်တွေကတောင်းမှလို့ဦးဇင်းတို့ဇတ်တော်တွေထဲမှာလေဝန္ဓုပဋ္ဌဇတ်ဆိုတာရှိတယ်အဲ့ဒါလေးကိုဦးဇင်းနည်းနည်းပြောပြမယ်ဟုတ်လားပြောရင်တာလေးကအနှစ်ကလေးကဘာလဲဆိုရင်ကြိုးစားရင်ငြိမ်းချမ်းမှုရတယ်ဆိုတာလေးကိုပြောချင်နော်အဲ့ဒီမှာဦးဇင်းတို့အဲ့ဒီဇတ်တော်ထဲမှာဘုရားလောင်းကတပည့်လက်သားတွေလှဲကုံတယ်တွေကိုခေါ်ပြီးတော့လှဲတွေနဲ့ကုံသွယ်စားတဲ့ဘဝနော်အဲ့ဒီမှာသူတို့သွားတဲ့နေရာကဘာလဲဆိုတော့သဲကန္နာယကြီးနော်တလကိုယ်တရင်ဖြတ်သန်းရတဲ့သဲကန္နာယကြီးပေါ့သဲတွေကအင်မတန်ပူတယ်လက်နဲ့ကင်လို့မရဘူးလို့ဆိုတယ်နေ့မှာအရေးထိုးပြီးတော့နေရတယ်ညကိုခရီးသွားရတယ်ကျယ်တွေကိုကြည့်ပြီးတော့သွားရတာပင်လယ်သမုဒ္ဒရာကိုမာလီမှုငှပြီးတော့သွားရတယ်လို့မျိုးနော်အဲ့ဒီမှာညလမ်းခရီးကိုကျွမ်းကျင်တဲ့လူကိုငှပြီးတော့အဲ့ဒီလူကိုလက်ထိတ်ကတင်းပြီးတော့ကျယ်ကိုကြည့်ပြီးတော့သွားတာညပဲသွားလို့ရတယ်နေ့ကိုသွားလို့မရအဲ့ဒီလိုနဲ့နောက်တရက်လောက်နေရင်ဒီကန္နာယကိုကျော်လွှားတော့မဲ့အနေအထားမျိုးရေကကုန်တော့မယ်တရက်စာပဲကျန်တော့တယ်အရက်30ဆိုအရက်30ရေယူသွားရတယ်နွားအတွက်ကောလူအတွက်ကောဟုတ်လားအဲ့ဒီလိုတရက်ပဲကျန်တော့တဲ့အချိန်မျိုးရေကတရက်စာပဲကျန်တော့ဟာဒီတညဖြတ်တန်းပြီးရင်တော့ဟိုဘက်ကိုရောက်ပြီရေကမရှိတော့အဲ့ဒီအချိန်မှာညကိုဖြတ်တန်းပြီးရင်လွတ်တော့မှာနော်အဲ့ဒီညမှာရှေ့ကခေါင်းဆောင်ပြီးတော့သူတို့ငှားသွားတဲ့လူကအိမ်ကြီးပြစ်တဲ့ညာပေါင်းများပြီဆိုတော့သူအိတ်ငိုက်သွားတယ်လူတွေကလည်းအကုန်လုံးပန်းနေတော့သူသွားတဲ့နောက်ကိုပဲစိတ်ချလက်ချလိုက်သွားတာကိုအဲ့ဒီမှာရှေ့ကလူကအိတ်ငိုက်တော့နွားတွေကလာလန်းကိုပြန်လှည့်သွားတယ်ပြန်လှည့်သွားတော့2ရက်စာဝေးသွားတယ်နော်မနေ့ရောက်လို့ကြီးလိုက်တဲ့အခါကျတော့သူတို့အရင်တုန်းကသရဲချခဲ့တဲ့အရင်ရက်ကသရဲချခဲ့တဲ့နေရာကိုရောက်နေကလည်းပူလာရေကမရှိတော့2ရက်စာဒီခကြီးကိုဘယ်လိုနည်းနဲ့မှသူတို့မဖြတ်တန်းနိုင်နော်အဲ့ဒီမှာကုံတွေဟာတို့တော့ရင်ငတ်ပြီးတော့တေတော့မှာပဲအကုန်လုံးလက်မှန်ချအဲ့ဒီမှာဘုရားလောင်းကဉာဏ်ပညာလည်းရှိတယ်ဝိရိယလည်းကြီးတယ်ဒီတော့ငါလိုရဲရှင်းတဲ့လူဉာဏ်ရှိတဲ့လူရှိရတဲ့နဲ့ဒီလူတွေအကုန်လုံးမပြတ်စည်းသင့်ဘူးအဲ့ဒါနဲ့သူကလူတွေကိုအကုန်လုံးစီယုံတယ်စီယုံပြီးတော့နေကြအောင်လိုက်ရှာမြေစာပင်လေးပေါက်နေတာမြင်ရတယ်မြင်တော့အောက်မှာအဆူတက်ရှိလို့ဒါမြက်ပေါက်တာပဲဆိုအဲ့ဒီနေရာကိုတူးခိုင်းတယ်နော်ဒီတိုင်းပဲရင်ငတ်ခံပြီးတော့လက်ဆင်းသိမလားတူးပြီးမှသိမလားဒါစဉ်းစားတူးလို့ရှိရင်ရရင်မသိဘူးမရရင်တော့သိနေသူကဖြစ်နေမျိုးရှိမတူးဘူးဆိုရင်သိကြပေါက်သိဟုတ်လားဒီကကြီးမိုက်မြအဲ့တော့ဒါလေးလည်းစဉ်းစားကြရနော်ဒီကဓမ္မတို့ဦးဇင်းတို့တရားအားထုတ်ရင်တရားတို့ရချင်လည်းရမယ်မရချင်လည်းနောက်ဘဝအထောက်ပံ့ဖြစ်မယ်မထုတ်ရင်တော့လုံးဝမရနော်အေးအဲ့ဒီမှာအကုန်လုံးတူးကြတော့အတောင်60နှစ်တည်းရေတစ်စက်မှမတွေ့တောင်60ဆိုတော့အနှစ်ကြီးပဲအဲ့ဒီမှာအကုန်လုံးစိတ်ဓာတ်ကြတယ်ပိုးပြီးတော့စိတ်ဓာတ်ကြစရာကောင်းတာကအတောင်60လည်းနစ်ပြီးတော့အောက်ကကြောက်ဖြာကြီးခံတယ်အကုန်လုံးလက်လျှော့သွားတယ်အဲ့ဒီမှာဘုရားလောင်းကလက်လျှော့သွားပြီလူတွေလည်းအကုန်လက်လျှော့သွားပြီငါကတော့လက်မလျှော့သေးဘူးအောက်ဆင်းနားလေးနဲ့ကပ်ပြီးတော့ထောင်ကြည့်တယ်တဲ့အောက်ကရေစီးတန်လေးကြားရတယ်လို့ပြောတယ်အဲ့ဒါနဲ့အပေါ်တက်ပြီးတော့အဲ့ဒီတွေကလုံလဝရိယပြင်းထန်မဲ့လူတယောက်ကိုသူလိုက်ရှာတယ်တွေ့တယ်လူလင်မျိုးတယောက်တွေ့တယ်အဲ့ဒါနဲ့သူ့ကိုလက်သက်ခေါ်လာပြီးစစ်သားမင်းမကယ်ရင်တော့ဒီလူတွေအကုန်လုံးမင်းအပါဝင်အကုန်သေးကြဒါကြောင့်ဒီကြောက်ဖြာကြီးကိုမင်းတင်းပုံးနဲ့ထုပါမင်းကြိုးစားလို့ရှိရင်လူတွေအကုန်လုံးသက်ရှိနော်
အဲ့ဒါနဲ့သူ့ကိုထုခိုင်းတော့သူလည်းစိတ်သက်တွေတက်ကြွပြီးတော့အဲ့ဒီကြောက်ဖြာကိုထုလုံးမကထုတော့ကြောက်ဖြာသည်အပ်ပြီးတော့အောက်ကိုညှွတ်ကျသွားတဲ့အချိန်မှာရေဟာပေါ်ထောင်တက်လာအဲ့ဒီမှာအကုန်လုံးအသက်ရှင်နော်ဇတ်တော်လေးကဒါပဲနော်အဲ့ဒီမှာမြတ်စွာဘုရားပြောသွားတဲ့စကားလေးကအင်မတန်ကောင်းတယ်အဲ့ဒါလေးကိုဦးဇင်းကပြောခြင်းလို့ဒီဇတ်တော်လေးကိုပြောပြနော်အဂိလာသူနောမပြင်းရည်ကုန်သောဂုံတယ်တို့သည်ခဏန္တာတူရကုန်သည်ဖြစ်၍တတ္ထဥဒေကနေထိုလွင်မြဲ၌ပပံရေကိုအဝိန်တုံရကြကုန်ပြီမပြင်းမရည်နဲ့ကြိုးစားပြီးတော့တူးလိုက်တော့ငြိမ်းချမ်းရာငြိမ်းချမ်းကြောင်းတန့်ရှင်းရာတန့်ရှင်းကြောင်းအေးချမ်းရာအေးချမ်းကြောင်းရေကိုရတယ်။ဘာပြုလို့ရတယ်လဲမပြင်းမရည်တူးလို့ရတာဟုတ်လားဓမ္မကြီးများမပြင်းမရည်တူးလို့ရတာနော်ဧဝံဣယတုဝိရိယဘလူပပန္နောဝိရိယအာသွမ်းတဲ့ပြည့်စုံသောမုနိယဟန်သည်အာဂိလာသူမပြင်းရည်သည်ဖြစ်၍ဟရယတနှလုံးသားရဲ့တန်တိန်ငြိမ်းချမ်းခြင်းကိုဝိန်ဒီရရ၏တိတိကျကျကိုပြောထားတယ်သိလားအဲ့ဒီလိုပဲတဲ့ဝိရိယအာသွမ်းတဲ့ပြည့်စုံတဲ့ယဟန်သည်မပြင်းကြီးပဲနဲ့ကြိုးစားမယ်ဆိုရင်ဟရယတနှလုံးသားရဲ့လို့တောင်ပြောထားစိတ်ဟာနှလုံးမှာတည်တာကိုနောက်တခါယူပိုင်ပြအဲ့ဒီစိတ်ရဲ့တရားနှလုံးသည်ငြိမ်းချမ်းခြင်းကိုတေချာပေါက်ရမယ်တဲ့အေးချမ်းခြင်းကိုရမယ်ခုတရားဓမ္မတို့ဦးဇင်းတို့တွေဟာရင်ငတ်နေတဲ့အနေအထားမျိုးမှာပဲရှိနေသေးတယ်ရေကိုဝါအောင်တောက်ရတဲ့ချိုးရတဲ့အနေအထားမျိုးမှာရှိမနေဘူးဟုတ်လားအဲ့ဒါကိုကဝါအောင်တောက်ချင်တယ်ချိုးချင်တယ်ဆိုတဲ့အနေအထားမျိုးကိုရောက်ချင်တယ်ဆိုရင်ဒီရေကိုရအောင်တူးရတယ်ဘယ်မှာတူးရမှာလဲကန္တာရမှာတူးရမှာလွယ်တော့မလွယ်ဘူးဟုတ်လားဒီကမကြီးမြတ်ခုဒီမှာကုန်းတွေကရေရအောင်ဘယ်နေရာမှာတူးသွားတာလဲကန္တာရမှာတူးသွားတာခုဒီကဓမ္မတို့ဦးဇင်းတို့တွေလည်းလောဘမီဒေါသမီမောဟမီတဟုံဟုံလောင်းနေတဲ့ဒီကန္တာရထဲမှာဒီငြိမ်းချမ်းမှုရေကိုရအောင်တူးယူရမယ်သူဒီတန်ဖိုးရှိဆုံးအဖိုးတန်ဆုံးအဖိုးတန်ဆုံးတန်ဖိုးရှိဆုံးဖြစ်တဲ့အတွက်ကြောင့်ပေါ်တန်တန်နဲ့တော့ရမယ်လို့တော့မထင်နဲ့နော်တခါကြီးမိုက်ပြအေးအများကြီးပေးရမယ်အများကြီးဆွန့်ရမယ်လုပ်ရမှာပဲကိုရကျင်တာကသိကောင်းတဲ့အရာဖြစ်နေတာကိုဒါပေမဲ့ဦးဇင်းတို့ဏီကုန်းကျုပ်ပြောကျင်တာကအဲ့ဒါကိုမရမချင်းလည်းပဲဘယ်တော့မှအလုတ်မပြီးဘူးလို့ဒါကိုပြောချင်တာဒါကိုမရမချင်းတော့ဒီပညာတွေအမြင်နဲ့လုပ်ပဲတခါကြီးမိုက်အလုတ်ဘယ်တော့မှမပြီးဘူးနော်ဒါကြောင့်ဦးဇင်းတို့တရားသူရသွားတဲ့ပုဂ္ဂိုလ်တွေသူတို့ကျုံးဝန်းသွားတဲ့စကားတွေထဲမှာကတံကရဏီယံဆိုတဲ့စကားလေးပါတယ်နော်တခါကြီးမိုက်မြတတိထားမိမလားမသိဘူးဦးဇင်းတို့နတ္တလက္ခဏာသုတ်တို့ယဟန္တာဖြစ်သွားတဲ့သုတ်တန်တွေထဲမှာလေကတံကရဏီယံပြုပွဲကိစ္စတွေကိုကတံပြုပြီးပြီလို့ဒီစကားလေးပါတယ်ဆိုလိုတာကတရားလေးဟူသောအနှစ်သာရကိုမရမချင်းဘယ်တော့မှမနာရဘူးဆိုတာကောင်းတဲ့ထစ်တာဒီပုံစံနဲ့မဟုတ်ရင်ဟိုပုံစံနဲ့လုပ်ရတယ်ဒီဘဝဒီဘဝမျိုးနဲ့မဟုတ်ရင်ဟိုဘဝမျိုးနဲ့လုပ်ရတယ်ဘယ်တော့မှမနာရဘူးအနာရသွားစေတဲ့အလုတ်ပြီးသွားစေတဲ့ကိစ္စတွေဒီတရားကိစ္စတစ်ခုပဲရှိတယ်နော်ဒါကြောင့်ဘယ်အလုတ်မှကိစ္စမပြတ်ဘယ်အလုတ်မှအပြီးဆိုတာမရှိဘူးနော်အလုတ်တွေကိုတကယ်ကြီးငွေရောမှန်လို့ရှိရင်တရားဘက်ကိုသာခြေစုံပစ်ပြီးတော့ဝင်လိုက်အဲ့ဒီလူသားနဲ့အလုတ်တကယ်ပြီးမယ်ကျန်တဲ့ဟာအလုတ်တွေဘယ်တော့မှမပြီးနိုင်ဘူးဟုတ်လားတကယ်ယူမိုက်ကြီးအေးဦးစင်ကစိုးရဲဆိုစကားလို့ပြောတာတော့လေးနဲ့တာတွေပဲပြောမယ်လို့ပြောထားတာနော်ဒီတရားနာပေးတဲ့တွေကတရားကိုခဏခဏနာဘူးပြီးသားတွေလို့ဦးစင်ကသိထားတယ်ဟုတ်လားအဲ့တော့လေးနဲ့တာစဉ်းစားစရာတွေကိုပဲဦးစင်ကပြောတာဟုတ်လားဒါကြောင့်လွတ်အောင်ယုံဆိုတဲ့ကိစ္စမှာယုံညံ့မှုကနေမြင့်မြတ်မှုစီကိုယုံမယ်ပူလောင်မှုကနေအေးချမ်းမှုစီကိုယုံမယ်ရှုပ်နေတာတွေကနေရှင်းနေတဲ့နေရာကိုယုံမယ်မှောင်းနေတဲ့နေရာကနေလင်းနေတဲ့နေရာကိုယုံမယ်လို့အဲ့ဒါလို့သဘောပေါက်ရတယ်အဲ့ဒါလို့ယုံကံရင်းဒီပဲလေအင်မတန်ဆိုးွားတဲ့အပေတန်တရားကလည်းယုံနေရရောက်တယ်အပေရောက်သွားမှအပေကယုံကျင်လို့မရဘူးလူဘဝကနေယုံရတာအပေတန်တရားကိုယုံနေဆိုတာဘာဖြစ်လို့လဲဆိုတော့အပေကိုပို့စေတဲ့တတ္တိကဒီမှာပဲရှိနေတာနော်တခါကြီးမိုက်မြတ်သဘောပေါက်တယ်နော်ဒါကြောင့်မြတ်စွာဘုရားပြောတယ်ဆင်ကြီးသည်ပဂရိရွှွညွန်ကယုံထွက်တယ်လို့တရားဓမ္မတို့ဦးဇင်းတို့တွေလည်းပဲညင်နွမ်းစေတဲ့ကိလေသာတွေဟူသောရွှွညွန်နေတဲ့ကနေယုံထွက်နိုင်အောင်ကြိုးစားကြဆိုတဲ့စကားဟာမလေးနဲ့ဘူးလားလေးနဲ့တည်းအဲ့တော့တရားဘယ်နှပါးပြီးသွားပြီတော့သုံးပါးပြီးသွားပြီမမေးမလျော်မှု၌ပျော်မွေးနိုင်ပါစေမိမိရဲ့စိတ်ကိုအစဉ်ဆောင်းရှောက်ရ၏ဟုတ်လားပြီးရင်လွတ်အောင်ယုံထွက်နိုင်ရမယ်နော်အဲ့တော့တရားကောင်းစဉ်ကိုပြီးမှပြီးမယ်လို့ဦးဇင်းကပြောထားတယ်နော်
အဲ့ဒါဘယ်လိုများပေးရကောင်းမလို့ဟင်တခါကြီးမိုက်မြဟောလွတ်အောင်ယုံလို့ပေးရမယ်ဟုတ်တယ်ကောင်းတယ်နော်အဲ့ဒါသုံးလုံးနဲ့ဇရာပြတ်တယ်ဦးဇင်းကတော့တရားတစ်ပုဒ်လုံးချုပ်မိအောင်ပြောချင်တာတတိနဲ့ပြောစိတ်ကိုဆောင်လွတ်အောင်ယုံလို့အဲ့ဒါလိုလေးစိတ်ကူးထားတာဦးဇင်းကဟုတ်လားဒါဆိုလို့ရှိရင်တရားကောင်းစဉ်လေးကိုစဉ်းစားလိုက်တာနဲ့ဦးဇင်းပြောသွားတယ်ဒကမာကြီးတို့စဉ်းစားဘူးတာလေးတွေဦးဇင်းပြောနေတော့မှစဉ်းစားတဲ့စဉ်းစားချက်ကလေးတွေဟာပြန်ပြီးတော့အမှတ်ရလာနိုင်တယ်လေနော်ဆိုစကားတစ်စုံတစ်စကိုပေါ်လာလို့ရှိရင်ကျန်တာတွေကပြန်ပြီးတော့အမှတ်ရတဲ့သဘောရှိတယ်စိတ်ဆိုတာကလေဟုတ်လားအဲ့တော့ပါလေတတိနဲ့ပြောစိတ်ကိုဆောင်လွတ်အောင်ယုံဒါသာသနာတော်ကြီးတစ်ခုလုံးရဲ့အနှစ်သာရလို့လည်းပြောလို့မရဘူးလားပြောလို့ရတယ်အဲ့တော့မြတ်စွာဘုရားကတော့ဒေသနာတော်မှာသိပ်ပြီးတော့ကျွမ်းကျင်တဲ့အတွက်ကြောင့်ဒီရှင်တကောင်ရှင်ဘွယ်ထဲကယုံသွားတဲ့ကိစ္စကိုတန်ဖိုးရှိတဲ့တရားတစ်ပုဒ်အနေနဲ့ပြောပြခဲ့တယ်ဟောပြခဲ့တယ်အဲ့တော့တရားဓမ္မတို့ဦးဇင်းတို့တွေကတကယ်ချမ်းသာခြင်းရတယ်ဆိုရင်ဒီမြတ်စွာဘုရားဖြစ်စေခြင်းတဲ့ဆန္ဒကိုတတ်နိုင်တယ်မြမိမိတို့လိုက်နာကြမယ်ဆိုရင်မချမ်းသာကြပြီဘူးလားချမ်းသာကြမယ်ဒါကြောင့်တတ်နိုင်တယ်မြလိုက်နာပြီးတော့ချမ်းသာတဲ့ချမ်းသာမှန်ကိုရအောင်ယူနိုင်ကြတဲ့စစ်မှန်တဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့မေတ္တာပို့ပြီးတော့တရားပွဲကိုဆုံးတိုက်အောင်နော်တရားယူမိုက်ဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓလူပါဝိနတရာဒုက္ခိဘွန်တုတိဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မလူပါဝိနတရာဒုက္ခိဘွန်တုတိဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗသံဃာလူပါဝိနတရာဒုက္ခိဘွန်တုတိတေတုမကံသင်တရားနာပိတပေါင်းသူတော်ကောင်းတို့နဲ့တဝါအလုံးသောတတ္တဝါအနန္တတို့အားသဗ္ဗမင်္ဂလာလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝါဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းတေတုမကံသင်္ဃာဓမ္မပေါင်းသူတော်ကောင်းတို့စားတာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့မြို့မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မြတ်နာကောင်းနာပေါင်းတို့ကလည်းပဲသက်ခန္ဓုကောင်းစွာမသွေဆောင်လျှောက်တော်မူနိုင်ကြပါစေတည်းတေတုမကသင်္ဃာဓမ္မပေါင်းသူတော်ကောင်းတို့စားတာအလုံးသောတတ္တဝါအနန္တတို့ဟာသဗ္ဗဥဒ္ဓနုဘဝိနကင်္ဂဝါလူသေးစုမကပွင့်တော်မူကြတဲ့သုစုတော်တာပါဗျာ